2564ခုလူရောဟောသောသက္ကရ1584ခုဝါဇောလသငါရက်စမီနေမှာပေါ်လမြိုင်မြို့တော်ဝိုင်းကလေးမှာစေတသနာအရှိတသတိပုဂ္ဂတော်တော်စီတွင်တတ်ပြိပရတရားတွေကိုစူးစမ်းလို့အထောက်တူကြကုန်သောယောဂိတ္တရောဆန္ဒနာပရိသတ်ပေါင်းတော်ကောင်းတို့အားသူစံတော်ဒီနေ့အဝတ္တဒါနဓမ္မဒါနအဖြစ်ဖြင့်ဖြန့်ဝေပေးလိုပဲတရားတော်ကပဋိစ္စသမုပ္ပါတရားဗတ္တရားပါတယ်လေထိုတရားဒေသနာတော်ကိုဟောကြားမိရတော်ရပိုင်ရှင်ဖြစ်တော်မူသောသုံးလောကအထာထသဗ္ဗညုမြတ်စွာဘုရားရှင်ဘောရမြတ်ကြီးကိုကုသောပထမအရှိကိုကြောင့်သောဘုဒ္ဓသောဘဂဝါဘောဓာယဓမ္မတေတိဘုဒ္ဓသောဘဂဝါဘောဓာယဓမ္မတေတိဘုဒ္ဓသောဘဂဝါသောဘဂဝါကျွန်ုပ်တို့များ၏အာထာကိုကိုရာအစစ်ဖြစ်တော်မူသောထိုမြတ်စွာဘုရားသည်ဘုံတော်သစ္စာလေးပါးမြတ်တရားကိုပိုင်ချခြင်းခြင်းသည်မြင်တော်မူပြီးသည့်ဖြစ်၍ဘောဓာယသတ္တဝါများကျွန်ုပ်တို့အားလည်းအလားတူပင်သိမြင်ကြပါစေခြင်းကြောင့်ဓမ္မသစ္စာလေးတန်းတရားပံကိုတေတ္တိကရုဏာရှိစွာပညာအဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေ၏ဓမ္မဘုံတန်သတ္တထေရှာတို့မြတ်စွာဘုရားကိုမေယာတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်လို့ဆိုရရဲ့ရုပ်ဝေဒနာသိညာသင်္ခါရဝိညာဏဟုငါးဝါခန္ဓာသူငါသမုတ်ကြောင့်လုပ်တော်သည်ဝန္ဒေဝန္ဒမတရားဟောတရားနာပြီးယံွား၍ချမ်းသာမှန်နိဗ္ဗာန်ရောက်ကြောင်းသို့ဟောတောင်းကားရုတ်သေးစွာရှိကုန်ကြတော့ကြပါကုန်၏မြတ်စွာဘုရားမြတ်စွာဘုရားဥဇောဗြဟ္မတရားရယပိုင်ရှင်ဖြစ်တော်မူသောသဗ္ဗေညုမြတ်စွာဘုရားရှင်ကရုဏာကြီးကိုခြေကိုပြီးတဲ့နောက်ဝိနည်းယသတ္တဝါပေါင်းပေါင်းကိုမေတ္တာတတ်တည်ဖြန့်ဝေကြအောင်ဆုံးထေလမေတ္တာတတ်တည်ဖြန့်ဝေတဲ့ကာဘောဇဉ်တော်ဘုသာတိကြမေတ္တာပို့ဆပ်ပိုင်းလေးကိုသံမြတ်ဉာဏ်ညာရွတ်ဆိုခြင်းဖြင့်ပို့သကြရအောင်မြေပြင်တကွယ်မှာနေထိုင်ကြတဲ့သရဝကောင်းကျိုးလိုရာမတန်များပဲရွေကားတရံကြည့်ဆုံးပဲအဲဒါကဗုဒ္ဓဟောကြားမေတ္တာထားဟောတဲ့ကံပါပဲရေပြင်းတစ်ခွင်မှာကောင်းကျိုးလိုရာမန္တများတွင်ရေကတာရန်ပြည့်စုံစေအရာကဗုဒ္ဓဟောကြားမေတ္တာထားပွားရတဲ့ကံလေးကောင်းကင်တကွယ်မှာနေထိုင်ကြတယ်သရဝကောင်းကျိုးလိုရာမတမျှရေရ
ဟာစီတကွယ်မနေတိုင်းကြလေသရဝအမြာချမ်းသာစေဘေကင်းပါစေဆုချွေတော်လိုဘိဗျာဘဝေကြစေကောင်းကျိုးလိုရာဘဝရတံပါဝေမောလမြိုင်တကွယ်မနေထိုင်ကြရသရဝအမြာချမ်းသာစေဘိကင်းပါစေဆွချွေတောင်းလို့ဘိဗျာဘဝေကြစေကောင်းကျိုးလိုရာမြန်မြေတကွယ်မနေတိုင်းကြရသရဝအမြာချမ်းသာစေဘိကင်းပါစေဆွချွေတောင်းလို့ဘိဗျာဘဝေကြစေကောင်းကျိုးလိုရာမန္တမြာရေရွယ်ကတရပြည့်စုံစေဝါရေသာဝေသာဓုသာဓုသာဓုဘလောတောကိတ္တရောစဉ္ဇနာပရိသဗ္ဗံတောကောင်းတော်သည်မိမိရောချမ်းသာသောဣရိယာပုပ္ပယဖြင့်ပြောင်းတိုင်းသောအာယုန်နိဗ္ဗာန်စိတ်သောဗန္ဓေတရားတော်ကိုရိုးရိုးသိသိလေးလေးဆက်ဆံဖြစ်နာယူမတန်တန်ကြပါပြီ။အဲဒီဥဇဏဟောကြားပြမယ့်တရားတော်ရဲ့လက်နိုင်ကဘာတရားပါလဲ။ပဋိစ္စသမုပ္ပါဒ်တရား။ဟောပြီးကြတဲ့ပတ္တကမာသရိဝရဏတုတ်တန်ပြီးသွားပါ။အဒီတုတ်တန်လည်းတော်တော်ကြာကြာလေးတော့ဟောလိုက်ရတာ။ဒီပဋိစ္စသမုပ္ပါဒ်ပါဘလောက်ကြာကြာရောမသိကျေတော်ရှင်ပါစီဆိုတော့ကြာကြာတော့ဒီတုတ်တောင်17ပိုင်းလောက်မသိတော့ဘာလဲတော့ဦးဇင်းတို့ကတော့တနေ့တနေ့တပတ်တပတ်နည်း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 ပဲဆိုတော့အဲ့ထက်တည်းများကြီးများတော့ပေါ့အဲ့တော့ကောင်းပြီပရိစ္ဆသမုပ္ပါဒ်ဆိုတော့ဦးဇင်းတို့ဗုဒ္ဓဘာသာဝင်နေဖြစ်တဲ့သူတွေနဲ့စိမ့်တဲ့တရားမဟုတ်ပါဘူးပရိစ္ဆသမုပ္ပါဒ်ပဋိစ္ဆအကြောင်းတရားကိုဆွဲပြီးတော့သမုတ်ပါထအကျိုးတရားဖြစ်လာတယ်ဒီလိုလေးမှတ်တာပဋိစ္စဆိုတာအကြောင်းကိုဆွဲပြီးတော့သမုတ်ပါထအကျိုးတွေဖြစ်လာတယ်အဲ့တော့အကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့ဖြစ်နေတဲ့သဘောကိုဘုရားကဟောထားတာအဲ့တော့အကြောင်းအကျိုးဆက်ဆက်ပုံကိုဟောတဲ့တရားတွေကတော့ဒီပဋိစ္စသမုတ်ပါထအခြေအားဖြင့်ဟောတဲ့တရားပဲဒီပရိစ္ဆေသမုပ္ပါဒ်တရားဆိုတာမြတ်စွာဘုရားဘုရားမဖြစ်ခင်ဘုရားလောင်းဘဝတွေကဒီပရိစ္ဆေသမုပ္ပါဒ်တရားတော်ကိုစင်ကျင်ပြီးတော့ဒီပရိစ္ဆေသမုပ္ပါဒ်တရားတွေနဲ့စင်ကျင်နောက်ပိုင်းဒီပရိစ္ဆေသမုပ္ပါဒ်တရားတွေစင်ကျင်ပြီးတော့ခန္ဓာကမ္ဘာတရားတွေကိုဝိပဿနာရှုဖို့ဘုရားဖြစ်ခဲ့အဲ့တော့ဘုရားဖြစ်ဖို့အတွက်လည်းဒီပရိစ္ဆေသမုပ္ပါဒ်တရားတွေဆင်ခြင်ပြီးတော့ဖြစ်ခဲ့တာပဲဘုဇောပရမဒီပရိစ္ဆေသမုပ္ပါဒ်တရားကိုတောထွက်ဖို့ရအတွက်လည်းဒီပရိစ္ဆေသမုပ္ပါဒ်တရားတွေပဲဆက်ဆက်ပြီးတော့ဆင်ခြင်ပြီးတော့တောထွက်ဖို့အကြောင်းပေါ်လာတာအဲ့တော့ပရိစ္ဆေသမုပ္ပါဒ်ဆိုတာခုနကပြောတဲ့အတိုင်းပဲအကြောင်းနဲ့အကျိုးနဲ့ဆက်ဆက်ပြီးတော့ဖြစ်ပေါ်တဲ့တရားတွေပဲယောဂီတို့သိတယ်အတိမျိုးဆိုရင်တော့နာယုတ်ကြီးကွဲပြီးပစ္စယပရိက္ခဆိုတဲ့ညာမှာအကြောင်းကျိုးကွဲလာတာပဲ
အကြောင်းကျိုးလေးတွေဒီဘက်နဲ့ကိုပိုင်းခြားပြီးတော့တည်လာတယ်။နိုင်ုံလေးတွေကွဲလာတဲ့နောက်ပိုင်းမှာရှုမှတ်စရာအာရုံလေးတစ်ခုရှုမှတ်နေတယ်ရှုမှတ်စရာအာရုံလေးတစ်ခုရှုမှတ်လို့မပြီးသေးဘူးနောက်တော့ပေါ်နေပြီရှုမှတ်နေတော့နောက်တော့ကွာပေါ်နေပြီအဲ့တော့ရှုမှတ်စရာအာရုံလေးတွေရှိတဲ့အတွက်ကြောင့်ရှုမှတ်မှုလေးတွေဖြစ်လာတယ်အဲ့တော့အာယုံရှုမှတ်စရာအာယုံရှိတဲ့အတွက်ကြောင့်ရှုမှတ်တဲ့စိတ်လေးတွေဖြစ်လာတယ်အဲ့ဒီလိုလေးတွေအကြောင်းကျိုးလေးတွေကွဲတာပေါ့ရှုမှတ်စရာအာယုံရှိရင်ရှုမှတ်တဲ့စိတ်ဆိုတာလည်းမဖြစ်နိုင်ဒီတော့ရှုမှတ်ရင်ရှုမှတ်ရင်တရားရှုမှတ်ရင်ရှုမှတ်ရင်ခန္ဓာကိုယ်လေးကနာရာလေးကျင်လာတာဖြစ်လာတယ်အဲ့ဒီနာရာကျင်လာလေးတွေဟောနာရာလေးတွေနာရဲနာရဲလို့မှတ်တော့နောက်တစ်ခုနာလေးရပေါ်လာပြီဒီနာအနာလေးကြောက်တော့ဘုနာတနာလေးရပေါ်လာပြန်တယ်အဲ့တော့ရှုမှတ်စရာအာယုံလေးတွေပေါ်လာတိုင်းပေါ်လာတိုင်းနောက်ကလိုက်ပြီးတော့ရှုမှတ်နေရဩရှုမှတ်စရာအာယုံလေးတွေရှိလို့ငါတို့ရှုမှတ်တဲ့စိတ်တွေဖြစ်နေတာပဲဒီလိုလေးတွေအကြောင်းကျိုးလေးတွေစီလျောစွာစင်ကြင်မိသွားတာဒါပစ္စယပရိက္ခသဘောပဲ။ထိုင်ရင်လည်းအတန်လေးတွေကြားတယ်အတန်အာယုံလေးတွေကနားရဲနားရဲမှာရှိတဲ့နားအကြည့်ရုပ်လေးတွေကိုရောက်လာပြီးတော့ကြား။ဟောဒီအတန်အာယုံလေးတွေရှိလို့ဈာတိမှုလေးတွေဖြစ်ရတယ်။ဒီလိုလေးအကြောင်းကျိုးလေးလို့သိ။တခါတည်းအဲ့လိုထိုင်မှရင်းတဲ့တရားတွေကကောင်းလာတဲ့အခါရှုမှတ်တာသိကောင်းတယ်။နာမရူပနာယုတ်တိလည်းရှင်းလို့ချောင်းကျိုးလေးလည်းသိလို့လိစ္ဆာတ္တကတ္တဘောတွေလည်းသိလို့ဖြစ်ပျက်တွေလည်းမြင်လို့တရားရဲ့အနိတ္တရာလေးတွေကိုခံစားရတဲ့အခါဩော်တရားတွေရှုမှတ်ရတာကောင်းလိုက်တာဒီတရားတွေရှုမှတ်ရတာကောင်းလိုက်တာဒီတရားတွေကိုဟောကြားပြတဲ့ဆရာသမားတွေဒီတရားတွေကိုစဟောကြားခဲ့တဲ့မြတ်စွာဘုရားနဲ့တပည့်တန်ခါတွေဒီလိုတော်ကောင်းတွေကိုပြီးပြီးတော့ဘာလို့ဒီလိုတရားကိုရှုမှတ်ခွင့်ရတာတရားတွေကိုသိခွင့်ရတာပဲဒီလိုလေးတွေလည်းတပ်ပရိသူပါနိဒယသဘောလေးတွေပေါ့လေသူတော်ကောင်းဆိုတဲ့ပုဂ္ဂိုလ်တွေကိုအမိပြုပြီးတော့တို့ဒီတရားတွေသိရတယ်အဲ့ဒီလိုလေးတွေလည်းအကြောင်းကျိုးလေးတွေဆက်ပြီးတော့အသင်အားဖြင့်စင်ကြင်မိပါလာတာပစ္စယပိကနော်ပြောချင်တာကအဲ့လိုအကြောင်းကျိုးလေးတွေစီလို့အောင်တွေးတက်သွားတာဒါယောဂီတို့တွေ့တဲ့အတိအင်းနဲ့ဥစ္စာရှင်ပြောတာပရိစ္ဆသမုပ္ပါဒ်ဆိုတဲ့ဒီသဘောပဲเนาะအကြောင်းကြောင့်အကျိုးဖြစ်တာအဝိဇ္ဇာပစ္စယသင်္ခါရအဝိဇ္ဇာပစ္စယအဝိဇ္ဇာမူသောအကြောင်းကြောင့်သင်္ခါရသင်္ခါရတရားတို့သည်တံဘဝန္တိဖြစ်ကြသည်ဟောကြည့်အဲ့မှလည်းအဝိဇ္ဇာကြောင့်ဖြစ်တဲ့လေသင်္ခါရရဖြစ်တယ်ပြုလုံးလုံးသင်္ခါရအဲ့တိုင်းမဲ့သင်္ခါရကြောင့်ပါဖြစ်လေသင်္ခါရပစ္စယဝိညာဏနော်သင်္ခါရကြောင့်ပါဖြစ်ဝိညာဉ်ဖြစ်တယ်အဲ့ဒါလည်းအကြောင်းကျိုးလေးတွေအဲ့တော့အဲ့တိုင်းမဲ့သွားတယ်သင်္ခါရကြောင့်ဝိညာဉ်ဖြစ်တယ်ဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်နာယုတ်ကြောင့်တလရရဏဖြစ်တယ်တလရရဏကြောင့်ပတ္တဖြစ်တယ်ပတ္တကြောင့်ဝေဒနာဖြစ်တယ်ဝေဒနာကြောင့်တဏှာဖြစ်တယ်တဏှာကြောင့်ဥပါဒါဖြစ်တယ်ဥပါဒါကြောင့်ဘဝကမ္မဘဝအဲ့ဒီဘဝကြောင့်ဇာတိဖြစ်တယ်ဇာတိကြောင့်သရမရဏတရားတွေဖြစ်လာတယ်နောက်ဆက်ပြီးတော့ဒုက္ခဧဝပိဋိဝဇာတိဖြစ်သွားတယ်အဲ့တော့ဒီပရိစ္ဆေသမုပ္ပါဒ်ဆိုတော့အဲ့ဒီလိုအကြောင်းကျိုးလေးတွေဆက်ဆက်ပြီးတော့ဖြစ်သွားတာဒါကြောင့်မလို့ပဋိစ္စတစုံတစ်ခုသောအရာဝတ္ထုကိုအကြောင်းပြုပြီးတော့သမုပ္ပါဒ်ဖြစ်ပေါ်လာတဲ့အကျိုးတရားတွေလို့ပြောတယ်အဲ့တော့ခုနကအစပြောတဲ့အတိုင်းပဲဥဇနုပြာလောင်းကြီးဒေါထဖို့ရမှာလေဒီပရိစ္ဆေသမုပ္ပါဒ်အကြောင်းကြီးတွေကိုပဲဆင်ခြင်မိပြီးတော့ဒေါထဖို့ဖြစ်သွားတာအဲ့တော့ဥဇနုပြာလောင်းတော့မဖက်ခင်လေးမှာဟိုဥယျံတော်ကိုကြည့်ချုပ်ဖို့ဆိုပြီးတော့ထွက်ထွက်နော်အဲ့ချိန်မှာသူပါရီရည်နဲ့သူအိုရီရည်နဲ့သူနာရီရည်နဲ့သူသေးရည်နဲ့ယဟန်ရည်နဲ့နမိတ်ဘယ်နှပါးပြည်နဲ့လေးပါးအဲ့လိုနမိတ်တွေမြင်တဲ့အခါမှာလည်းမြတ်စွာဘုရားအကောင်းနော်ဘုရားတော်မဖြစ်သေးဘူးအဲ့ဒီချိန်မှာလည်းဒါရီမြင်ပြီးတော့ဒီပရိစ္ဆေသဘောပါအကြောင်းကြီးတွေကိုသူစင်ကြံပြီးတာပဲအဲ့တော့ဒါလေးတွေကိုသဘောပေါအောင်နည်းနည်းလေးဆက်ပြောဦးဇနောမြတ်စွာဘုရားအကောင်းတော်ဟိုကပိလဝတ္ထုရှင်နန်းတော်မှာမင်းစည်းစိမ်တွေကိုခံစားတော့နော်အလုံး73နှစ်ပေါ့အချင်းချုပ်ပြောဆို73နှစ်ခံစားတော့26နှစ်တည်းရောက်တော့မှာ
29 နှစ်တည်းရောက်တဲ့တနေ့ပါနေ့လည်းဝါဆိုလောက်နေနေဥယျံတော်ကိုထွက်မယ်ဆိုပြီးတော့စန္ဒအမတ်နဲ့အတူဥယျံထွက်ဥယျံထွက်တယ်ဆိုတော့ကိပန်းချန်နေသွားတယ်လို့ပါပဲနတ်တော်တွေမှာတော့အစောကတွေအတိမုတ်တွေနဲ့အပြောအဆုံးပေါ့လေဒါပေမဲ့တော်ရဲမှာတော့အာယုံတစ်မျိုးခံစားရအောင်ဆိုပြီးတော့ဥယျံထွက်တဲ့သဘောပါပဲအဲ့တော့တွေ့တဲ့ကံမှာလမ်းမှာပါတွေ့ပရမအုံဆုံးတစ်ခေါက်တက်တော့သူ့ကိုယ်ကိုတွေ့တယ်။ဘာကိုတွေ့လဲ။အဲ့ဒီအချိန်မှာဦးဇင်းတို့ပြားလောင်းကစန္ဒအမတ်ကိုမေးဟဲ့အချင်းယထာတဲ့ရှေ့ကတွေ့နေတဲ့ဟာကဘာကြီးတို့ခါကြီးကလည်းဂုံတို့တောင်ဝေးကြီးကိုလက်ဆွဲပြီးတော့ကောင်းနေကြတယ်ဖြူလို့သွားတွေကလည်းကျုပ်လို့ပရိတွေကလည်းတွန့်လို့အဲ့ဒါဘာခေါ်လဲအဲ့တော့ယထာတိန်ကပြောတယ်ရှင်သာတရားကသူ့ကိုလို့ခေါ်တယ်ဗျာအဲ့သူ့ကိုဆိုတာဘာပြောလို့တက်ပြီးတော့ငါ့ကိုပြောပြပါသူ့ကိုဆိုတာရှင်သာတဲ့သူ့ကိုဆိုတာအသက်အားဖြင့်နည်းနေတဲ့သူရက်အားလားအားဖြင့်နည်းနေတဲ့သူသိပြီးတော့အသက်ရှင်ဖို့ရတဲ့ရက်တိလာတွေသိနေတော့တဲ့သူကိုသူ့ကိုလို့ခေါ်တယ်တရားကရှင်းပြသူသိတဲ့လောက်ရှင်းပြတာပေါ့လေအရိကမှာဦးဇင်းတို့ဆရာလောင်းကပြန်ပြီးဟောဒါဆိုရင်ဒီတရားတွေကငါစီမှာငါတို့ငါစီမှာဘောဖြစ်မှလားအာရှင်မင်းသားရှင်မင်းသားနဲ့တကွာကျွန်ုပ်ရောခသိန်းသောတ ত্ত্ব တွေရောဒီအိုခြင်းတရားဆိုတာမလွဲမသွေတွေ့ရမယ့်တရားပဲဒီအိုခြင်းတရားကိုဘယ်သူမှမလွန်မြောက်နိုင်ဘူးအဲ့လိုရှောက်ကြတဲ့ခါကျတော့အဲ့ဒီမှာဦးဇင်းတို့ပြလောင်းကြီးကတန်ဝင်ကတည်းကရတယ်ဟောသူသူငါငါတ ত্ত্ব တွေအကုန်လုံးကအိုခြင်းသဘောရှိကြတာပဲအိုခြင်းသဘောကိုမလွန်မြောက်နိုင်ကြဘူးကဲကထာတိငါဥယင်တိရောငါမသွားတော့ဘူးဒီတည်းဒီဥတ္တဝရီတွေ့ရတဲ့ကြောင့်ငါဟောသူဟောအကုန်လုံးသတ္တဝါတွေဟာအကုန်လုံးဟာအိုခြင်းသဘောရှိကြတယ်ငါစိတ်တွေလည်းမရှင်လန်းဘူးကွယ်ဒါကြောင့်မလို့ပြန်ဆုံးဆိုတော့အဲ့ဒီကနေပြန်လဲသွားဥယင်တိရောမရောက်တော့ဘူးပေါ့နော်ဒါပေမဲ့ဥစ္စာတို့ပြန်လောင်းကြီးကအဲ့ဒီဟာသူကယထာတိကပြောတော့တော့တော့မတွေးပဲနဲ့သူကဘာတွေးလဲဘာဆက်တွေးလဲဆိုတော့ဟောဒီအိုခြင်းတရားဆိုတာဘယ်မကောင်းတဲ့တရားပဲခါတွေလည်းကင်းရတယ်၊သွားတွေလည်းကျွရတယ်၊ဆံမင်းတွေလည်းကျွရတယ်၊တောင်ဝေးတွေထောက်ပြီးတော့သွားရတယ်တကယ်မကောင်းတဲ့တရားပဲဒီတရားဟာဘာကြောင့်ဖြစ်လဲဒီတရားဟာဘာကြောင့်ဖြစ်လဲဘုရားလောင်းကထပ်ပြီးစင်ကျင်တယ်စင်ကျင်တဲ့အခါကျတော့ဘာသွားတွေ့စရာဆိုတဲ့အိုခြင်းတရားဟာဘာကြောင့်ဖြစ်လဲဆိုတော့ဇာတိကြောင့်ဖြစ်တယ်ဘာကြောင့်ဖြစ်လဲသာတိပစ္စယပါရဲ့လေစရာမရဏဟုနော်ဘုရားလောင်းကအဲ့ပါကလေးအဲ့လိုလေးရှင်းကျင်ပြီးဒါပရိပရသမဘောလေးတွေကိုဒါအဲ့လိုဘုရားမဖြစ်ဖြစ်ဘုရားလောင်းတော့တော့မထွက်သေးဘူးဥယျာဉ်မှာသူ့အိုးဆိုတဲ့နာမည်ကြီးကိုမြင်လို့တို့ဒီလိုလေးသိပြီးတော့ရှင်းကျင်ပြီးသွားတာအဲ့တော့ဦးဇင်းတို့ဘုရားလောင်းကြီးကဒီကွာမှာဘုရားဖြစ်မဲ့သူပဲဒါကိုသူ့ကိုလို့တောင်တော့မသိဘူးလားလို့မေးမယ်ဆိုတော့မေးစရာတော့ရှိတယ်ပေါ့နော်မသိဘူးလို့ပြောပါပါဘာဖြစ်လို့လဲဆိုတော့ဟိုဦးဇင်းတို့ဘုရားလောင်းမွေးဖွားကာစတော့ဘုရားလောင်းရဲ့ကျင်လက္ခဏာတွေကြည့်ပြီးတော့လက်မိတ်ပတ်တဲ့ပုံသားတွေကဘယ်လိုပတ်ထားလဲဘုရားရှင်လည်းအဲစကြဝဠာပြင်းနေလည်းဖြစ်မယ်ပြီးတော့ပါလေဘုရားရှင်လည်းဖြစ်ပြည့်တဲ့ဒီလက္ခဏာနဲ့ပြည့်စုံတယ်နော်ဒါပေမဲ့တယောက်သောပုံနာကတော့ဘယ်လိုပေါ်လဲဘုရားဧကံဖြစ်ပါဒါပေမဲ့ဘာကင်သရဏမင်းကြီးကသူသားကိုသူဘုရားမဖြစ်စေခြင်းဘူးတော့မထွက်စေခြင်းဘူးသူဖြစ်စေခြင်းတာကဘာဖြစ်စေခြင်းလဲစကြဝဠာမင်းငါသားတနေ့ဘယင်ဖြစ်ကိုဖြစ်ရစကြဝဠာဖြစ်ရဒါပဲဖြစ်စေတာဒါကြောင့်မလို့သူသားတော်ကိုကာမဂုဏ်အာယုန်တွေနဲ့ပျော်အောင်ထားနတ်ရွှေနန်းပြတ်တ်၃ဆောင်းနော်နွေရည်ပြည့်တဲ့တဆောင်းဘောရည်ပြည့်တဲ့ဆောင်းဆောင်းရည်တဲ့ဆောင်းစောက်တဲ့အဲမှာအဲ့ဒီထဲမှာလည်းအကုန်လုံးအပြူတွေကြီးပဲအိုနာကျုပ်ကန်းတွေတယောက်မှနေတာမနေရဘူးသူစနောပြားလောင်းမြင်လောက်တဲ့နေရာကြားလောက်တဲ့နေရာကအဲ့လိုအိုနာကျုပ်ကန်းတန်တယ်လည်းမကြားစီရ
ဒီကာမဂုဏ်အာယုန်လေးနဲ့ပဲပြောအောင်ထားတယ်ဒါကြောင့်မလို့ဦးဇနောပြောင်းလောင်းအောင်သူ့ကိုယ်ဆိုတာလည်းမမြင်ဘူးဘူးပေါ့နော်အဲ့တော့ဘုရားလောင်းတော့ထွက်ပြီးဘုရားလောင်းမြင်ကိုထွက်တဲ့ကလည်းအကုန်လုံးလိုက်ပြီးတော့ရှင်းထားတာပဲနော်သွားတဲ့လမ်းမှာသူဝရမရှိစေနဲ့ဝန္ဒာကျောင်းကနေမရှိစေနဲ့ဘုရင်မြတ်ကဒါကလည်းရှင်းခိုင်းထားတာဒါပေမဲ့သူဘလောက်ပဲရှင်းရှင်းဒီသူ့ကိုယ်ဆိုတဲ့တရားကိုသူ့ကိုယ်ဆိုတဲ့ပုံစံကြီးကိုပြတာကဘသူတွေကပြတာနတ်တွေကပြတာနော်နတ်တွေကပြတာဆိုတော့နတ်တွေတောင်မှကိုယ်စင်တော့ခြားနတ်တွေမဟုတ်ဘူးတုတ်တာဝါဒဘုံကဂျမကြီးတွေကပြတာပဲဘုံကလည်းသုဒ္ဓဝါဒဘုံကသုဒ္ဓဝါဒဘုံမှာဆိုတာဘယ်သူတွေနေတော့အနာဂတ်ပုဂ္ဂိုလ်နဲ့ယန္တာပုဂ္ဂိုလ်တွေပဲနေကြเนาะအဲ့တော့အနာဂတ်ယန္တာပုဂ္ဂိုလ်တွေသုဒ္ဓဝါဒကပြမကြီးတွေကဩငါတို့ရဲ့ဘုရားလောင်းကြီးအခုချိန်ထိကာမဂုဏ်အာရုံထဲမှာနေမျောနေတော့တို့တွေတံဝေကရအောင်လုံးပါပဲဆိုပြီးတော့ဥယျာဉ်တော်ထွက်တဲ့သူတို့ကဖန်ဆင်းပြီးတော့ပြအဲ့တော့နတ်တိပြတာဖြစ်တဲ့အတွက်အဲ့ဒီသူ့ကိုမြင်တာကလည်းဘယ်သူနဲ့ဘယ်သူပဲမြင်လဲဆိုတော့ဘုရားလောင်းနဲ့ယထာချိန်ပြင်းပြင်းနဲ့ဇာတ်နဲ့သူတွေဘယ်သူမှမမြင်ဘူးမြင်လည်းပဲတခါတည်းရှင်းတော့ပါလေအဲ့တော့နောက်ပါဆင်းရဲနေဆိုတာများကြီးပဲဘုရားလောင်းတော့အဲ့မှာဥယျာဉ်တော်ထွက်တယ်ဆိုတော့တော့ကနော်ပုံနာတွေယောဂမဲ့သူတွေယောဆုံးမဲ့သူတွေယောအစားတောက်မဲ့သူတွေယောချမ်းရည်ယောဆောက်ရှောက်မဲ့သူတွေယောတပုံကြီးပဲသူတို့တွေတူမှမမြင်ဘူးတဲ့ဘုရားလောင်းတဲ့အဲ့ဒီဆောင်းကပြောတဲ့ယထာချင်းတွေမြင်ရနော်အဲ့တော့မြင်တဲ့အခါမှာဆောင်းကလို့တန်ဝေခံလေးရတယ်ပေါ့ဗျာနောက်ပြန်လဲတဲ့တဲ့ကဘုရင်ကြီးကသရဏမင်းကြီးကခေါ်တဲ့အဲ့ယထာချင်းငါသားမဖြစ်လို့ဥယျာဉ်ကြီးမသွားလဲဘာလို့ပြန်လဲလာလာဟာဒီလိုပဲဆင်းသက်ပြီးသူ့အိုဆိုတဲ့ပုဂ္ဂိုလ်မြင်ရတော့စိတ်တွေမရှင်လန်းလို့ပြန်လဲလာတာဟာမဖြစ်ဘူးသူစိုးရိမ်သွားတယ်ဟာငါသားဒီလိုလူတွေပြင်တော့ထွက်သွားလိုက်ပဲဖြစ်ဘူးထပ်ပြီးတော့အဆောင်လျှောက်တဲ့ချမ်းရည်ကြီးပို့ပြီးတော့တတော်ကာမဂုဏ်အာယုန်တွေလည်းရင်ငတ်တဲ့ပို့ပြီးတော့ပြည့်စုံအောင်လုပ်ဆိုပြီးတော့ထပ်ပြီးတော့အဆောင်လျှောက်တွေလည်းပြီးတယ်ကာမဂုဏ်အာယုန်တွေလည်းပြည့်စုံအောင်ထပ်တိုးပြီးအဲ့ဒါကဘုရားတော်မဟာသက္ကရ96ခုဝါဆိုလပြည့်နေတာပေါ့နော်နောက်လေးလကြာတဲ့အထိဒီလိုဥယျာဉ်ထွက်ပေါ်သတိမရဆောရုံကဖြစ်ပေါ်ခဲ့တဲ့တန်ဝေကလေးတွေကလည်းခမည်းတော်မြတ်ကြီးရဲ့စီစဉ်မှုနဲ့အဲ့အာယုန်ထဲမှာပဲမျောသွားပြီးတော့မေ့သွားပျော်သွားကာမဂုဏ်အဲ့ပြန်ပျော်သွားနောက်လေးလမြောက်လေးလမြောက်ဆိုတော့ဘယ်လရောက်တော့တဇောင်းမုံလာပြီနော်ဇာမောင်းလာပြီးနေကြတော့တခါဥယျံထွက်ပြန်ရှေရဝတိုင်းပဲအဒီမုတ်တွေကကောင်းနေနေပေါ့ပေါ့အဲ့ဒီမှာလဲဥယျံတော့မရောက်ရင်လမ်းခွလာမှာပဲပါတွေ့လေဆိုတော့သူနာကိုတွေ့တယ်သူနာဆိုတာသူရဝထူမှာနိုင်တယ်သူရဝကျွေးမှာစားနိုင်တယ်သူရဝအိတ်ခိုင်းမှာအိတ်နိုင်တယ်ကိုစွန်းလာတဲ့ကြင်ကြီးကြင်ငယ်တွေရဲ့ကြားမှာလူလဲပြီးတော့နေနေရတဲ့ပုံစံကြီးကိုပြကြတာလက်တွေ့အဲ့ဒီကမှမြတ်လောင်းကောင်လေးတဲ့ဟဲ့အဲယထာချင်းအခုတွေ့နေရတာကပါးကြီးလုံးဟာအရှင်သာဒါဟာလူနာလို့ခေါ်တယ်အဲ့လူနာဆိုတာဘာပြောတော့လူနာဆိုတာတဲ့ဒီယောဂဝါနေပြီးတော့သူပြောက်မလားမပြောက်မလားလွတ်မြောက်မလားမလွတ်မြောက်မလားမသေးကြဘူးတဲ့မလွတ်မြောက်ရင်လည်းသေးကြပါဟဲ့ဒီနာချင်းဆိုတဲ့တရားကတော့ဘာစီရောက်ပါလားအရှင်သာတဲ့အရှင်သာနဲ့တကွာအကျွန်ုပ်ရောတတ္တဝါတွေအကုန်လုံးရောသတ်သိသောတတ္တဝါတွေဒီနာကျင်သဘောရှိကြတဲ့ပြည်ဝကြီးပဲနာကျင်ဘုံကမလွန်မြောက်နိုင်ကြဘူးတဲ့ဒါကြောင့်မလို့အရှင်သာတဲ့ဒီနာကျင်တရားအရှင်သာစီမှာတနေ့ကျရင်မလွဲမသွေရောက်လာမှာပါပဲဒီလိုပြောတဲ့အခါကျတော့ဩဒီနာကျင်တရားမကောင်းတဲ့တရားပါပဲလားတူတူငါငါတတ္တဝါတွေကိုနှိမ့်ဆက်မဲ့တရားပဲဒီနာကျင်တရားကတော့ဘယ်ကနေလာလဲ။ဘုရားလောင်းကထပ်ပြီးဆင်းကျင်တယ်။ဘယ်ကနေလာတော့။ဇာတိကပဲပေါ့လား။နော်။ဇာတိဆိုတဲ့ဝေးပွားခြင်းမရှိရင်ဒီအိုခြင်းနဲ့နာခြင်းတွေဖြစ်ပါပါ။ဖြစ်ဘူး။နော်။ဇာတိကပဲလား။အဲ့ဒီအနေနဲ့သူလည်းဒီတစ်ခေါက်လည်းဥယျာဉ်တော်ကြည့်အောင်မသွားဘူး။ပြန်လဲ။
ပြန်တော့ရောက်ခမီးတော်ကြီးကတုံးဆောင်တိုင်းလေးအရင်ကထပ်ပို့ပြီးတော့ချာဩဒီလိုနဲ့ပြေးသွားပြန်ရောက်နော်ကာမဂုဏ်အာယုံထဲမှာလေးလာချာသွားပြန်ဒီအိုခြင်းနာခြင်းသိခြင်းတရားတွေနဲ့စင်ခြင်းနေမတော်ပါကြနော်မစင်ခြင်းတဲ့ကတည်းကတော့ဒီအာယုံထဲနဲ့တွေ့တော့ပြတ်ပျော့သွားတာပဲဒါသာမလို့ကုသနောမြတ်စွာဘုရားရှင်ခေါ်တော်မူသည်အပေနပစ္စဝကိတ္တပတ်တော့ဟောထားတယ်လေသရဓမ္မမိသရဏတိတောတိအပေနပစ္စဝကိတ္တပတ်ဂာထေနဝါပပ္ပစိတေနဝါအိတိယဝါပုရိတေနဝါဟံသာတိသရဓမ္မဟောခြင်းသဘောရှိသည်အမိဖြစ်၏သရဟောခြင်းသဘောတရားကိုနတနတိတော်မလွန်မြောက်နိုင်ပေဣတိဟိသောပစ္စအဘိနံမပြပစ္စဝကိတ္တပံစင်ခြင်းအဟိ။ဩဇင်းတရားဆိုတာငါမှရှိနေတာပဲ။ဒီဩဇင်းတရားကိုငါမလုံးမြောက်နိုင်ဘူးလို့ဒီလိုလေးအမြဲတမ်းစင်ခြင်းရမယ်။အဘိနံမပြအမြဲမပြစင်ခြင်းဖို့အတွက်တရားကဟော။ဘသူတွေစင်ခြင်းရမှလဲဆိုတာဂါရှင်နာဝါပပယ်စင်ခြင်းနာဝါလူလွဲဖြစ်စေယဟန်ပဲဖြစ်စေအဋ္ဌိယဝါပရိသေနာဝါယောက်ျားပဲဖြစ်စေမိန်းမပဲဖြစ်စေဘသူပဲဖြစ်ဖြစ်စင်ခြင်းဖို့ပြောတော့အဲ့တော့အမြဲတမ်းစင်ခြင်းနိုင်မှတော့ကြတယ်နော်ဒီအိုခြင်းတရားလိုပဲနာခြင်းတရားလည်းဒီလိုပဲသိခြင်းတရားလည်းဒီလိုပဲမြင့်မပြစင်ခြင်းဖို့ဘုရားကအဘိနပိစ္ဆဝကိတ္တပါဟောတာအဲ့တော့ဒီမှာလည်းဒီဦးဇုံတော်ဘုရားလောင်းကြီးတော်ကတော့ဘုရားကအဲ့တုန်းကဘုရားလည်းမဖြစ်သေးဘူးလေတရားတွေကလည်းဟောကြားမဲ့သူကမရှိသေးဘူးနော်တန်ဝေကလေးတော်ဖြစ်ပါရဲ့ငါပြအာယုံကာမဂုဏ်နဲ့ညော့သွားတော့မိသွားပြန်ရော့ဘဏ္ဍလကြသွားလေးလကြနော်တစားမောင်းလာပြရနဲ့လေးလမြောက်ကြတော့ဘေးလရရတပေါင်းလာပြရတပေါင်းလာပြနေကြတော့ထပ်ထွက်ပြန်ပြီတတ်တွေ့တော့စောရကအတိုင်းပဲပေါ့နော်ချမ်းသာနေတဲ့အတွက်လမ်းမှာပါတွေ့သူတွေ့ကောင်းကြီးတွေ့ရဲ့အဲဒီကမှလည်းမေးတယ်ယထာသိမ့်ရှေ့ရလူတွေအုပ်အုပ်ကျက်ကျက်နဲ့ဘာရင်းဖြစ်နေတော့ဌာန်စင်ကြီးတခုကိုလည်းလူတွေကဝိုင်းပြီးတော့ခြေတနေလိုက်ကြတာအယောင်မျိုးစုံနဲ့ဟာအရှင်သာအဲ့ဒါလူသေးလို့ဖြစ်တာတဲ့လူသေးလို့လေအဲ့ဒီလူသေးကိုထမ်းဖို့ရတော့ဌာန်စင်ကိုပြင်နေကြတာဟာလူသေးဆိုတာဘာပြောလို့အဲ့ဒါလည်းကျွန်တော်ပြောလို့မသိသေးဘူးအဲ့ချက်ချင်းနော်လူသေးဆိုတာဘာပြောလဲအရှင်သာလူသေးဆိုတာဆွေမျိုးသားချင်းနဲ့မိဘပေါင်းပွားတွေကိုနောင်တာပဲတော့မှမတွေ့ရတဲ့သူကိုလူသေးလို့ပြောတာဆွေမျိုးသားချင်းတွေကလည်းပဲသူကိုနောင်တာပဲတော့မှမတွေ့ရမမြင်ရမကြားရတော့ဘူးဒါကိုလူသေးလို့ပြောတာအာဒါဆိုရင်ဒီတရားကတော့ငါစီလာပါလားဒီသေးချင်းတရားကငါစီရောက်လာပါလားအိုအရှင်သာအကုန်ရောက်ပါအရှင်သာရောကျွန်တော်ရောကသိန်းသောတတ်တော်ရောဒီသေးချင်းတရားဆိုတာမလွန်မြောက်နိုင်ဘူးတတိကျရင်အရှင်သာစီလည်းရောက်ပဲကျွန်တော်စီလည်းရောက်ပဲကသိန်းသောတတ်တော်တွေစီလည်းရောက်ပါအဲ့လိုပြောတဲ့အခါကျတော့အဲ့ဒီမှာလည်းဆွေစိတ်ကြော်ရည်ညှို့ပြီးတော့ဒီတရားအတဆိုးတဲ့တရားပဲမကောင်းတဲ့တရားပဲဒီသေးချင်းတရားကဘယ်ကလာလဲပြလောင်းတော့အစင်ကျင်နော်နခရထတိကတော့ဒါရီဘုံပြောနိုင်ပါဘူးပြလောင်းကတူတူစင်ကျင်တယ်ဒီသေးချင်းတရားကလည်းဘယ်ကလာလဲဆိုတော့ဇာတိကလာတာပဲနော်ဇာတိပစ္စယဇရာမရဏနော်သေးချင်းတရားဘယ်ရလာဇာတိကဩပရိစ္ဆသဘောပါလေးကိုစင်ကျင်ပုံလေးနော်ပြလောင်းဘုရားတော့မထွက်ခင်ကြတယ်ဒီလိုသူ့ဟိုသူနာသူသေးတွေတွေ့ကြတယ်ကဒီလိုလေးကြီးစင်ကျင်ခဲ့တယ်ကဲအဲ့ဒီမှာလည်းပဲသူစိတ်တွေမရှင်လန်းလို့ဥယျင်ကိုမသွားတော့ဘူးဥယျင်ကိုသွားတယ်ဆိုတော့ပျော်ပန်းပတ်တာလေလမ်းမှာစိတ်မကောင်းကြံတဲ့တွေ့တော့သူမပျော်ချင်တော့ဘူးဒါနဲ့ပြန်လဲပြန်လဲတဲ့အခါကျတော့ခမီးတော်ကြီးကတုံးစံတိုင်းမေးတယ်ငါသားပါလို့ပြန်လဲလာတော့ဟာဒီလိုလိုပဲကဲဒါဆိုအရင်ကတည်းကပို့ပြီးတော့ဆောင်းရှောက်ရှောက်ထူထူထပ်ထပ်ထားရမယ်မျောမွေးဖွယ်အာယုံတွေကိုလည်းပို့ပြီးတော့ပျော်အောင်လုပ်ရမယ်ထပ်ပြီးတော့စီကတည်းတင်းကြအရာနဲ့အဲ့ဒီမှာပြောတော့ဗျာရောဘဏ္ဍလလေးလလေးလလာတော့ပဲရောက်သွားဝါဇုလပြည်ပြန်ရောက်လာနော်ဒီဝါဇုလကတော့မဟာသက်ကရေ90နဲ့ခွန်ဖြစ်သွားတာပေါ့နော်ပရမဝါဇုကတော့90နဲ့6ပေါ့နော်အဲဝါဇုလပြည်နေမှာတခါထပ်ထွက်ပြီး
တက်တဲ့ခါကျတော့လမ်းမှာဒီတကားတော့ပါတွေ့ယဟန်ကိုသွားတွေ့ဒီမှာလည်းပဲသူစံစံပဲမေးတယ်ယထာတိုင်းအရှိကတွေ့တာကဘသူတို့ငါတို့နဲ့လည်းမတူပါလားကရုံးကလည်းပြောင်းလို့ဝတ်ထားတဲ့ဝိကလည်းဖန်ရင်စွန့်တဲ့ဝိတွေငါတို့နဲ့တခုမှမတွေ့ဘူးအဲ့ဒါဘာခေါ်လဲအရှင်သာတာဟာယဟန်လို့ခေါ်တယ်ယဟန်ဆိုတာဘာပြောလဲဟောယဟန်ဆိုတာဒါနစကြတဲ့ကုသိုလ်ကံကုသလကမ္မပဋ္ဌာန်တရားတွေကပြုကျင့်ခြင်းဒီတရားတွေကိုကျင့်သုံးခြင်းဟာကောင်းမွန်တယ်လို့နှလုံးသွင်းပြီးတော့ဖယင်စွန်းတဲ့ဥဒ္ဒေဝတ္တေတေကိုခေါ်တာအရှင်သာတတ္တဝါတွေမညင်ဆဲခြင်းတတ္တဝါတွေရဲ့အကျိုးစီးပွားကိုစောင့်ရှောက်ခြင်းအဲ့ဒါအဲ့ဒီလိုလှုပ်ခြင်းဟာကောင်းမွန်တဲ့အလုပ်ပဲလို့နှလုံးသွင်းပြီးတော့ဒီအဝတ်ကိုဝတ်လာတဲ့တေကိုယဟန်လို့ခေါ်တာပဲဟာဒါဆိုရင်ယဟန်အဖြစ်ကကောင်းတာပေါ့တတ္တဝါတွေကိုစောင့်ရှောက်ပေးတတ်တာလေညင်ဆဲမှုမရှိဘူးဟောကုသိုလ်ကမ္မပရတရားတွေအပြစ်ကင်းတဲ့အလုပ်တွေကောင်းမွန်တဲ့အလုပ်တွေစင်ကြဲတဲ့အလုပ်တွေတရားနဲ့လျော်တဲ့အလုပ်တွေလုပ်တယ်တော့ကောင်းတာပဲကြည့်ကျူးတယ်အဲ့ကြတော့အဲဒါဆိုရင်ကယဟန်သာသွားခွဲယထာဝယဟန်သာမောင်းအဲ့ဒီညာနဲ့ကြားပြောရရောက်တဲ့အခါကျတော့အဲ့ဒီညာဟောတယ်ရှေ့ကတည်းကမေးတာနော်မေးတဲ့ညာကလည်းဖြေပါတယ်ကျွန်တော်ကယဟန်ပဲယဟန်ဆိုတာဘာပြောလဲယဟန်ဆိုတာတရားနဲ့လျော်ရည်တဲ့အလုတ်ဖြူစင်တဲ့အလုတ်ချီးမွမ်းခွေကောင်းတဲ့အလုတ်ရိကုသလကမ္မပရတရား၁၀ပါးဟာကျင့်သုံးတဲ့သူတွေမှာအကျိုးရှိတယ်ဒီလိုနှလုံးသွင်းပြီးတော့ယဟန်ဝတ်တာတတ္တဝါတွေကိုမငြင်းဆဲပဲနဲ့တတ္တဝါတွေရဲ့အကျိုးစီးပွားကိုဆောင်ရွက်တာကိုယဟန်လို့ခေါ်တာပဲအဲ့ဒီမှာဘုရားလောင်းကအိုက်ကြတာသူစိတ်တွေကြည်သွားပြီ။အော်ယဟန်ဖြစ်ဖြစ်ကောင်းပါပဲ။ငါလည်းဒီနေ့ပဲယဟန်ဖြစ်အောင်တောထွက်ပါပဲ။အဲ့ဒီမှာစိတ်ကိုဆုံးဖြတ်ချက်သူချနော်။ဘယ်နေ့လဲဆိုရင်ဝါဆိုလပြည့်နေနော်။မာတက်ကရ69ခုအဲ့ဒီမှာ29နေပြည့်။အဲ့ဒီမှာကြည့်သူစိတ်ကအဲ့ဒီမှာတော့ကြည်လင်သွားတဲ့အတွက်ဒီတစ်ခေါက်တော့သူပဲရောက်သွားတယ်ဥယတိရောက်သူသွားလိုက်နော်ဥယတိရောက်သွားလိုက်ပရမရှိရာသုံးခေါက်တော့ကတော့သူမသွားနိုင်ဘူးစိတ်တွေမလျှံလန်းလို့ဥယင်ရောက်တဲ့အခါကျတော့ထုံးစံနိုင်ဖို့ပျော်တယ်ပါတယ်ပေါ့ဆိုဆိုတဆိုအကတွေနဲ့နော်အစားတော့ပေါ်ရတယ်နဲ့အဲ့ဒီမှာဥယင်မှာပျော်ပါပြီးတော့ညနေစီကရေချိုးပြီးတဲ့အခါကျတော့နန်းတော်တော်ဝင်တယ်နန္ဒဘောဝင်တဲ့ခမီးတော်ကြီးကအကြောင်းတခုတရေတခုပို့တယ်။ဘာပို့လဲ။သားတော်လေးဝေးခွာတယ်။ရလောင်စီတရေရောက်တော့နော်။ဗရမသူစိတ်ကူးထားတာဒီနေ့ပဲထွက်ဖို့လဲ။တော့ထွက်ဖို့ဒါပေမဲ့တရေကဘာကြောက်လဲ။သားတော်ဝေးခွာတယ်တရေရောက်။အဲ့ဒီချိန်မှာဘုရားတော်ကညီးတယ်။ဩရဟုအတူတိန်လိုပဲ။ငါ့ကိုဖန်ဆားမဲ့သားတယောက်တော်ဝေးပြီ။နောင်ကြိုးတွေဖွဲ့ဒီလိုလေးဒီရာဟုကိုယ်ရိဆိုတာနော်နော်ဦးဇင်းတို့ခန္ဓာကိုယ်ကြီးကတိတ်ကြီးတာဟိုသူကခွဲလိုက်ရင်ဦးဇင်းတို့နေရောင်နေလာရောင်ဒီလဲပျောက်ဒီလိုပဲပေါ့ဒီသားတော်လေးရာငါ့ကိုရာဟုဖမ်းတယ်လို့ပဲဒီလိုညီခမီးတော်မင်းကြီးကအဲ့ဒီစကားလေးကိုကြားပြီးတော့သူ့ရဲ့မိတော်လေးကိုရာဟုလာတော့အမိပေးသွားတော့နော်ကဲအဲ့ဒါရှိစီဆိုလိုတာကဒီမှာမပြောချင်တာလဲဆိုတော့ဘုရားလောင်းတော်မထွက်ခင်ကလေးကသူ့ကိုသူနာသူသေးတွေမြင်ကလေးကဒီပရိစ္ဆသမုပ္ပါသဘောလေးတွေကိုစဉ်းကျင်လာတယ်ဆိုတာပြောတယ်ဒါပေမဲ့ဦးဇင်းတော်မြတ်စွာဘုရားလောင်းနောက်ဆုံးတွေ့တာကယဟန်ဘုရားတွေ့တဲ့အခါကျသူသဘောကျပြီးတော့အဲ့ဒီနောက်ညမှာပဲသားတော်လေးရောင်းတော်ကိုမေးဖွားတဲ့ညမှာပဲသူမဖြစ်ဖြစ်အောင်ပါလို့လဲတော်ထွက်ခဲ့လေနော်တော်ထွက်လို့ဘုရားကြားရမှာကျင့်တာတွေတော့ပြောတော့ပြောရသိရှိသွားလိမ့်မယ်လူရင်းကပြိဿသုံးပါဆင်ញံပုံလေးကိုပြောကြတော့ဒီကြောင့်ဒီပြောအဲ့တော့ဘုရားကြားရမှာကျင့်ခဲ့တဲ့ချောင်းတိုင်းကျင့်ခဲ့တာတွေဒါတွေကြော်လိုက်ရင်ဘုရားဖြစ်ဖို့အတွက်အပရာဇိတဖလင်လို့ခေါ်တယ်ဗောရိနေနဲ့အောက်ရောက်တဲ့အခါလဲဒီပြိဿသုံးပါဆင်ញံတာပဲအဲ့တော့ပရိစ္ဆေသုံးပါးဆရာကိုဆင်ခြင်တာအပြန်ပြန်အထက်ထက်ဆင်ခြင်တာအနုလုံအပြန်လဲဆင်ခြင်တဲ့ပရိလုံအပြန်လဲဆင်ခြင်တဲ့ဘလောက်တိဆင်ခြင်လဲဆိုရင်ဘုဇွန်တော်ဒီပရိစ္ဆေသုံးပါးတရားအလုံးအင်္ဂါ၁၂ပါးရှိအဝိဇ္ဇာသင်္ခါရဝိညာဉ်နာယုတ်တလာရမှာပတ္တဝေဒနာစသည်အဲ့ဒါအင်္ဂါ၁၂ပါးရှိပြီးမှတလေးဘုဇွန်တော်ကြည့်ချက်ပြောပြပေါ့
အဲ့ဒီအင်္ဂါ7ပါးကိုအိဋ္ဌဒုက္ခအနတ္တလက္ခဏာတင်ပြီးတော့ရှုတာတစ်ခုတစ်ခုကိုဦးဇနုဘယ်လောက်ထိပြောလဲဆိုဦးဇနုစာပေမြတ်ကဂရေတသိမ့်နဲ့ဂရေတသိမ့်ဝိဆာဆိုတဲ့အင်္ဂါလေးတစ်ခုကိုဂရေတသိမ့်အကြိမ်ပေါင်းဂရေတသိမ့်ရှုမှတ်အဲ့ဒီကအိဋ္ဌဒုက္ခအနတ္တသဘောတွေထင်အောင်ရှုမှတ်တကယ်ကိုဝိပဿနာမဟာဝိပဿနာမဟာဝဇီရဝိပဿနာလို့ခေါ်ကိုယ်စံတော်ပြလောင်းအောင်အဲ့လိုဘုရားဖြစ်တော်မဲ့အဲ့ဒီအပရာဇိတာပလင်ပေါ်မှာဒီပြိဋ္ဌသမုပ္ပတရားကိုအဲ့ဒီလိုအနုလုံအားဖြင့်တော်လောကပတိလုံအားဖြင့်တော်လောကအထထပမထထဆင်ခြင်တာအဲ့လိုဆင်ခြင်တဲ့အခါမှာလဲဘုရားနေစဆင်ခြင်လဲဆိုဇာတိအဲဇရာမရဏဆိုတဲ့တရားအစောကနေစဆင်ခြင်တာဘုရားလောင်းလဲဘုရားလောင်းလဲဆင်ခြင်ပြီးဆိုအဲ့ဒီအစောကနေစဆင်ခြင်ပြီးတာစရာမရဏတရားလေးဦးဇနုတောထွက်ကလေးကသူကအဲ့ဒီအရာစတွေ့လာတာကိုနော်တောထွက်ကလေးကသူ့ဘဝစတွေ့တယ်နောက်သူနာတွေ့တယ်သူသေတွေ့တယ်အဲ့တော့အဲ့ဒီတရားလေးကစဆင်ခြင်းတယ်ဒီအိုချင်းတည်ခြင်းတရားကဘာကြောင့်ဖြစ်လဲဇာတိကြောင့်ဖြစ်တယ်ဇာတိဆိုရယ်မွေးဖွားခြင်းရှိလို့ဖြစ်ရတာဒီဇာတိဆိုရယ်တရားဟာရောဘယ်ကဖြစ်လာလဲဩကံမဘဝဖြစ်ကြောင်းကံရှိလို့ဖြစ်တာပဲဒီကမ္မဘဝကတော့ဘေကလာလေဥပါဒါကြောင့်ဖြစ်တယ်။ဘုရားလောင်းပါ။အဲ့ဒီတည်းကသူ့ရဲ့ပါရမီအလုံးကဆင်ကျင်တာဆင်ကျင်တတ်တာ။ဥပါဒါဘာကြောင့်ဖြစ်လဲ။အော်တတ်မတဲ့တဏှာရှိလို့တဏှာဘာကြောင့်ဖြစ်လဲ။ဝေဒနာရှိလို့ခံစားမှုဝေဒနာကြောင့်တဏှာဖြစ်တယ်။ဝေဒနာဘာကြောင့်ဖြစ်လဲဆိုတော့ဖတ်တာကြောင့်ဖြစ်တယ်။ဖတ်တာဘာကြောင့်ဖြစ်လဲ။အာယရဏတရားတွေကြောင့်ဖြစ်တယ်။အာယရဏတွေဘာကြောင့်ဖြစ်လဲ။နံယုတ်ရှိလို့ဖြစ်တယ်။နံယုတ်ဘာကြောင့်ဖြစ်လဲ။ဝိညာဉ်ကြောင့်ဖြစ်တယ်။ဝိညာဉ်ဘာကြောင့်ဖြစ်လဲ။နံယုတ်ကြောင့်ဖြစ်တယ်။နံယုတ်ဘာကြောင့်ဖြစ်လဲ။ဝိညာဉ်ကြောင့်ဖြစ်တယ်။ဟောအဲ့ဒီနေရာမှာဦးဇင်းတို့ဘုရားလောင်းပါ။ဟိုအထက်ကအဝိဇ္ဇာတွေသင်္ခါရတွေကြီးမတွေးတော့မရောက်ဒီနံယုတ်နဲ့ဝိညာဉ်မှာပဲလဲ့လာတာနာယုတ်ဘာကြောင့်ဖြစ်လဲဝိညာဉ်ကြောင့်ဖြစ်တယ်ဝိညာဉ်ဘာကြောင့်ဖြစ်လဲနာယုတ်ကြောင့်ဖြစ်တယ်အထက်ကသင်္ကာရတွေဝိဇ္ဇာတွေဒီဆင်ခြင်တဲ့အခါမှာသူမဆင်ခြင်ပြောရရင်တော့အဲ့ဒီအဝိဇ္ဇာတော့သင်္ကာရတော့ဆိုတာအတိတ်အကြောင်းလို့ဝိညာဉ်နာယုတ်ကတော့ပစ္စုပန်အကျိုးတွေအဲ့တော့ပိဿုပံတရားတော့ပဲဆင်ခြင်းမိတယ်နော်နောက်ပိုင်းဦးဇနောဘုရားပြပြဟောတဲ့ကတော့အပြည့်စုံဟောတယ်နော်ဒီနေရာမှာဆင်ခြင်တာလေးရအဲ့ဒါမှပဲပြန်လှည့်ပြီးတော့ဩဝိညာဉ်ဝိညာဉ်ကြောင့်နာယုတ်ဖြစ်တယ်နာယုတ်ကြောင့်အာတလာယရဏဖြစ်တယ်တလာယရဏကြောင့်ဖတ်တာဖြစ်တယ်ဖတ်တာကြောင့်ဝေဒနာဖြစ်တယ်ပြန်လှည့်လှည့်ဝေဒနာကြောင့်တဏှာဖြစ်တယ်တဏှာကြောင့်ဥပါဒါဖြစ်တယ်ဥပါဒါကြောင့်ဘဝဖြစ်တယ်ဘဝကြောင့်ဇာတိဖြစ်တယ်ဇာတိကြောင့်စရာမရဏဒုက္ခပရိဒေဝသတိဖြစ်အဲ့ဒီလိုအနုလုံအားဖြင့်ဆင်ခြင်တာအဲ့လိုဆင်ခြင်ပြီးတော့တကပတိလုံကိုခေါ်တဲ့ဟောအချုပ်ဘက်ကနေပြီးတော့ပြန်ဆင်ခြင်တယ်အချုပ်ဘက်ကဆင်ခြင်တဲ့အခါကျတော့ဝိဇ္ဇာချုပ်ရင်သင်္ခါရချုပ်ဖို့ဒီလိုဆင်ခြင်တာပြောနော်အဝိဇ္ဇာချုပ်ရင်သင်္ခါရချုပ်သင်္ခါရချုပ်ရင်ဝိညာဉ်ချုပ်စောတော့ကဇရာမရဏအတိုင်းပြန်ပြီးပြောမယ်ဆိုရင်ဇရာမရဏကနေဇရာမရဏတရားတွေမရှိဘူးဆိုတာဘာကြောင့်လဲဇာတိမရှိလို့ပေါ့ဇာတိဘာကြောင့်မရှိလဲဩကာမဘဝမရှိလို့နော်ကာမဘဝဘာကြောင့်မရှိလဲဥပါဒါမရှိလို့ဥပါဒါဘာကြောင့်မရှိလဲတဏှာမရှိလို့တဏှာဘာကြောင့်မရှိလဲဖတ်တာဝေဒနာမရှိလို့ဝေဒနာဘာကြောင့်မရှိလဲဖတ်တာမရှိလို့ဖတ်တာဘာကြောင့်ဖြစ်လဲဩအာယရဏမရှိလို့အာယရဏဘာကြောင့်မရှိလဲနာယုတ်မရှိနာယုတ်ဘာကြောင့်မရှိလဲဝိညာဉ်မရှိလို့ဩဝိညာဉ်မရှိရင်နာယုတ်မရှိဘူးနာယုတ်မရှိရင်သလာယနာမရှိဘူးစသဖြင့်အဲ့လိုပြန်ပြီးတော့ဆင်းသွားတာဩအဲ့ဒါတွေမရှိတော့နောက်ဆုံးဇရာဇာတိမရှိဇာတိကနေပြီးတော့ဇရာမရဏတွေလည်းငြိမ်းသွားတယ်အဲ့ဒီပါဧဝမေတ္တကေဝလတဒုက္ခခန္ဓာတ Nirodho Hoti ဆိုတဲ့အတိုင်းဟောအကုန်လုံးနိုင်ပါမယ်ဒုက္ခချုပ်သွားတယ်ဘုရားလာပါအဲ့တော့ပရိစ္ဆေသမုပ္ပါဒ်ကိုဆင်ခြင်တာလေအပြန်ပြန်အလားလားအနုလုံအပြန်ဆင်ခြင်လိုက်ပတိလုံအပြန်ဆင်ခြင်လိုက်အတိဘေကတော့ဖြစ်တဲ့ဘက်ကနေဆင်ခြင်လိုက်ချုပ်တဲ့ဘက်ကနေဆင်ခြင်လိုက်ပေါ့နော်ဒီဇာတိသရမရဏတရားတွေဘာကြောင့်ဖြစ်လဲဒါဇာတိသရမရဏတွေဘာကြောင့်ချုပ်လဲ
အဖြစ်ဘက်ကဆိုတော့ဘာကြောင့်ဖြစ်လဲအချုပ်ဘက်ကဆိုတော့ဘာကြောင့်ချုပ်လဲဒီလိုလေးတွေဆင်ခြင်တာအချိန်ပေါင်းရောင်များစွာဒါကြောင့်မလို့ပုဏ္ဏပုဏ္ဏထက်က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 ဆင်ခြင်တယ်ပြောအဲ့လိုဆင်ခြင်လို့အားရပြီဆိုတော့ဘာပါလို့ဇန်နေဝင်စားပြီးတော့အဲ့ဒီဇန်ကနေထပြီးခန္ဓာ၅ပါးကိုရှုပြီးတော့ဘုရားဖြစ်တာဘုရားဖြစ်ပြီးတဲ့အခါမြတ်စွာဘုရားကသူရတဲ့တရားတွေကိုပြန်ဆင်ခြင်ကြည့်တယ်ဧဇာဗျာသူကြင်ကြံပြီးတော့ရရှိခဲ့တဲ့တရားတော်ရဲ့ကိုဆင်ခြင်တဲ့အခါကျတော့ဘယ်လိုဆင်ခြင်ပြီအတိကတော်ဘောမြာယာဓမ္မောကံပြီးတော့ဒုတ်တတော်ဒုရလုဘောတော်မေင္ဃာတိအတိကတော်ရသောဓမ္မောနေရာတိကံပြီးတော့နဲ့လာပေသည်ဧဇာဗျာသူရတဲ့တရားလေးကိုပြန်ပြီးဆင်ခြင်တဲ့အခါတိတ်နဲ့နေတာပဲတရားလေးကဒုတ်တသောတိနိုင်မြင်နိုင်ခဲ့၏တိတ်နဲ့နေတဲ့အတွက်ကြောင့်ဒုတ်တသမြင်နိုင်ခဲ့တယ်ဒုရတုဘောတော်သဘောပေါက်နိုင်ခဲ့၏သဘောပေါက်ကိုရတယ်ဖြစ်တယ်ဟောတဲ့သူကဘလို့ပဲဟောနေပါစေတရားတော်ကတိတ်နဲ့နေတဲ့အတွက်ကြောင့်သဘောပေါက်ဖို့လည်းသိခဲ့နေတယ်ဒုတ်တသောဒုရတုဘောတော်တန်တော်ပဏိတော်တန်တော်ငြိမ့်သက်၏ပဏိတော်အာမရနိုင်အောင်ဟောမြတ်ပါ၏ဒီတရားတော်ရဲ့အရသာကိုတွေ့ပြီးတော့တရားတော်ရဲ့သဘောကိုပေါက်ပြီးတော့တရားတော်ရဲ့အရသာကိုခံစားရတဲ့အခါမှာအာမရနိုင်အောင်ပဲတဲ့ခံစားရတာအာမရဘုံဆောင်ရတာအာမရနိုင်အောင်ပဏိတဟောမြတ်ပါ၏ဟုတ်တယ်ဦးဇင်းတို့ဘုရားဆက်စီတော်ဣရိယာတော်ကောင်းကြီးနဲ့ယန္တမတင်မြတ်ကြီးတွေအနာဂတ်အရိယာပုဂ္ဂိုလ်တွေသူတို့ရရှိတာတဲ့တရားတော်ကိုပြန်ပြီးတော့သုံးဆောင်လေလို့ခေါ်တယ်ပလတ္တမပတ္တိဝင်စားတဲ့အခါမှာအမယနာဘူးတရားတော်ရဲ့ကောင်းကောင်းနဲ့အရသာကိုတွေ့တဲ့အခါသုံးဆောင်ရတာအာကုန်မရဘူးတရားတော်ကအဲ့လောက်ထိအောင်ပေါ်မြတ်ဒါဥစ္စေတို့ယန္တာပုဂ္ဂိုလ်တွေမှာမဟုတ်ဘူးဥစ္စေတို့ဝိပဿနာရှုတဲ့ယောဂီတွေရောယောဂီတွေအနေနဲ့လည်းဒီလိုပဲဝိပဿနာဉာဏ်လေးတွေကောင်းကောင်းရှုမှတ်လို့ကောင်းပြီဆိုရင်ရှုရတာအာကုန်မရဘူးနာကုန်မလားချင်ဘူးအာမရရဘူးနော်ဟောဆရာကနာပြောတယ်ဗညာပုံညာနေရပြီတဲ့ပုဂ္ဂိုလ်ဆိုရင်ပို့ပြီးတော့အာမယဖြစ်တာ哦ဒါကြောင့်မို့တန်တော့ငြိမ်သက်လာပေပဏိတော်သုံးကောင်းခံစားရအောင်အာမယနိုင်ပေရှိပေအတ္တကဝဆရောကြံစရွယ်မရနိုင်သောတရားပေမြတ်စွာဘုရားသူရရှိတဲ့တရားတွေကိုပြန်ပြီးတော့ဆင်ခြင်မိတဲ့အခါအတ္တကဝဆရလေကြံစီလို့မရတဲ့တရားပေမြတ်စွာဘုရားရဲ့ဒီတရားတော်တွေတွေးတောကြံစည်မှုနဲ့မရနိုင်ဘူးတွေးတောကြံစည်မှုနဲ့မရနိုင်ဘူးဆိုဘာလို့မှရလဲညာနေဝအဝစရိတ္တပါမရှိမှပြိပရာအကျင့်လောက်ရတယ်အခုလောဝိပဿနာတရားတွေကိုအထုတ်ပြီးမှဝိပဿနာဉာဏ်နဲ့စဉ်းစဉ်ရင့်တန်ပြီးတော့ညာနေပြည့်စုံမှပညာပုံညာကိုရမှာဓမ္မတန်လေးဝန်နာသိခြင်းကင်းတဲ့တရားကိုရမှာအဲ့တော့ဒီလိုအကျင့်ကိုမကျင့်ပဲတော့တွေးတောရုံနဲ့တော့မရဘူးတဲ့လောကမှာဟိုပညာရှိတွေနည်းနည်းရရပါမှာနော်ရှိပါတယ်ခုကလည်းပညာရှိဆိုတာအများကြီးရှိတယ်သူတို့တွေလည်းပဲဒီဥစဉ်တာချင်းသိချင်းကင်းတဲ့တရားကိုကြံတော့ကြံကြရတာပဲနော်ကြံပေမဲ့လို့သူတို့ကြံတာကအကြံပဲလေကိုရင်ကိုရင်တွေးတာပါမဟုတ်တာကိုရင်တွေးတာဟုတ်တဲ့ခါကျတော့ဒီတကယ်ဥစဉ်တာချင်းသိချင်းကင်းတဲ့တရားကိုပဲတွေးပြလေနော်ဟောဥစဉ်တို့ဘုရားလောင်းကြတော့ပြည့်စုံဘုရားရှင်ကြတော့အဲ့လိုမဟုတ်ဘူးကိုရင်ပဲတွေးထားတယ်ကိုရင်ပဲတွေးကြုံထားတဲ့တရားကိုပြန်ဟောပြတာအဲ့တော့ကိုရင်တွေးထားတဲ့တရားအဲ့လိုအတ္တကဝန္ဒနာတွေးပြီးတော့မရနိုင်ဘူးလို့ပြောတာခုခေတ်ကတတော်များများဥစဉ်တော့အတွေးကိုပညာရှင်တွေဆိုတာရှိတယ်ပေါ့နော်ဟောအတွေးတွေကိုဟိုအလေးလဲထားကြပါလားဒါပေမဲ့ဥစဉ်တော့ဒီဝိပဿနာတရားမှာတော့အဲ့လိုမဟုတ်ဘူးတဲ့အတွေးယုံနဲ့မရဘူးတွေးယုံနဲ့ရတယ်ဆိုရင်တွေးလိုက်ပါဘောဒါပေမဲ့အဲ့လိုတွေးယုံနဲ့မရဘူးနော်ဥစဉ်တော့အိန္ဒိယနိုင်ငံမှာကိုယ်ပိုင်လွာလူတွေအများကြီးရှိတယ်တွေးထားကြတာနော်ဒါကြောင့်လည်းဘာသာဝါဒတွေကအမျိုးမျိုးပေါ်လာတာပေါ့အဲ့အတွေးတွေများတာဘာသာဝါဒတွေအမျိုးမျိုးပေါ်လာတယ်တွေးတဲ့အဲ့လိုဘာသာဝါဒတွေတည်ထက်တဲ့သူတိုင်းလည်းရည်ရွယ်ချက်တွေကတော့ကောင်းကောင်းပါပဲတရားတွေချမ်းသာရေးအတွက်
တော်ရည်အမြဲတမ်းချမ်းသာဖို့အတွက်ကြီးရွယ်ပြီးတော့ကြံစားခဲ့ကြတာပဲ။ဒါပေမဲ့သူတို့ရဲ့သူတို့ကတွေးပြီးတော့ပဲဒီဝါရကိုတီထွင်ခဲ့ကြတာကိုသူတို့ကိုယ်တိုင်ဉာဏ်နဲ့တွေးပြီးတော့ကိုယ်တိုင်သိပြီးတော့တီထွင်ကြတာမဟုတ်တဲ့အတွက်။ဟော၊ကုသတော်မြတ်စွာဘုရားကသာသနာတော်ကြီးကမခိုင်မြဲကြဘူးပေါ့သူတို့ရဲ့ဟာတွေကနော်။အေးပြောချင်တာကမြတ်စွာဘုရားဟောတိထားတဲ့ဒီမဉ္ဇဉ်ပုံညာတရားမပြောနဲ့ကိုစင်းတို့ခုယောဂီတို့တွေ့တဲ့ဝိပဿနာဉာဏ်တော်မှတွေးယုံနဲ့ရပါပါလားမရဘူးနော်ဝိပဿနာဉာဏ်နဲ့ပါလဲအောက်တစ်ဆုံးဖြစ်တဲ့ဟောနာမရူပပရိစ္ဆေဒဆရောကပြောတယ်တန်ယုတ်ကွဲတာလေးတော့ပါကဲတွေးယုံနဲ့တန်ယုတ်ကကွဲရလားအကွဲဘူးနော်ကိုတကယ်အားထုတ်မှနာယုတ်ဆိုတာကွဲတာနာယုတ်ကွဲဖို့ဆိုတာကလည်းပဲအများကြီးကြောက်ဖြတ်ရတယ်တိလာလေးဆင်းရဲရတယ်တိလာဝိတုဒ္ဓိစိတ်တွေဆင်းရဲရတယ်စိတ်တဝိတုဒ္ဓိအဲ့တော့တိလာဝိတုဒ္ဓိစိတ်တဝိတုဒ္ဓိလေးဖြစ်ပြန်ပြီဆိုရင်လည်းပဲဒိဋ္ဌိဝိတုဒ္ဓိအယူဆင်းရဲရတယ်ဓမ္မနိုင်ယုတ်ပွဲတယ်နိုင်ယုတ်ပွဲမှာလည်းအယူကဆင်းရဲတာအဲ့တော့အဲ့ဒီလိုကြိုးစားအထောက်ရင်းနဲ့နိုင်ယုတ်လေးတွေကွဲလာရင်နိုင်ယုတ်ရဲ့သဘောအတိုင်းပဲနော်ရှုမှတ်တယ်ဆိုရင်ရှုမှတ်စရာအာရုံလေးကတခုရှုမှတ်မှုလေးကတခုအဲ့လိုလေးတွေကွဲလာအဲ့လိုနာယုံလေးတွေကွဲတဲ့အဆင့်မှာတောင်မှဟောကုသနုဆောရုံကတွေးယုံလို့မရဘူးကျင့်ကြံကြုံကုန်အားထုတ်ရတယ်အထက်ဖြစ်တဲ့ဉာဏ်တွေဆိုရင်ပွားပြီးတော့တွေးယုံတယ်ဘယ်လိုမှမရနိုင်ဘူးနော်နာယုံကွဲတာပြီးတော့အကြောင်းကျိုးလေးတွေသိတာအိစ္ဆဒုက္ခအနတ္တသဘောလေးတွေသိတာအခုယောဂီတို့ကျင့်ကြံကြုံကုန်အားထုတ်တဲ့ကဘာနာယုံလေးတွေကွဲလာတယ်အော်အကြောင်းကျိုးလေးတွေသိလာတယ်။အော်ခန္ဓာငါးပါးယုံတဲ့တရားတွေရဲ့အိစ္ဆသဘောဒုက္ခသဘောတတ္တသဘောလေးတွေကိုတွေ့လာတယ်ဆိုတာကိုယ်တိုင်ဒီလိုမြတ်စွာဘုရားဟောတော်မူတဲ့တတိပဋ္ဌာန်ဤတိုင်းကျင့်လို့ကိုယ်တိုင်ကျင့်လို့သိတာတွေးယုံတယ်ဘယ်လိုမှမသိနိုင်ဘူးဒီလိုသိဖို့ရတဲ့ကလည်းအပြောသာလွယ်တာတကယ်တော့တကယ်လို့ပြီဆိုတော့ခက်တယ်အဲ့လောက်မလွယ်ဘူးနော်ပူဇာပရမစိတ်တွေစင်ကြယ်ဖို့တို့မနဲ့ချင်ရသီလဝိတ္တုကတော့ဆောင်ထိန်နိုင်ရသီလကစင်ကြယ်နိုင်ရစိတ်တဝိတ္တုဖြစ်ဖို့ကိုမနဲ့ကြိုးစားရပဲစိတ်တဝိတ္တုမဖြစ်ဘဲနဲ့လည်းဒီနှံရုပ်ကိုမကွဲနိုင်ဘူးနော်နှံရုပ်ကွဲဖို့မနဲ့ကြိုးစားရအဲ့တော့အဲ့ဒီနှံရုပ်ကွဲတာလေးတောင်းမှဥစဉ်တော့အတွေးနဲ့တော့မရနိုင်ဘူးတဲ့ဘုရားဒါကြောင့်မို့အတ္တကဝဆရောအတ္တကဝဇ္ဇရောတွိတောကြံစားယုံတယ်မရနိုင်တော့တရားပဲဒီနိဗ္ဗုဏောသိမ့်မွေ့တော့တရားပဲဒီတရားတော်ကသိမ့်သိမ့်မွေ့တယ်ဒါကြောင့်မို့မမြင်နိုင်ဘူးတုံတိုင်ပန္တိတာဝရဏီယောပညာရှိသောသားလည်းသိနိုင်တော့တရားပဲဒီပညာရှိပေတာသိနိုင်တယ်ပညာရှိဆိုတာအခုကေလောကမှာရှိနေတဲ့ပညာရှိသိပ္ပံပညာရှင်တွေစသည်ဖြင့်လောကီပညာမျိုးကိုဆိုလိုတာမဟုတ်ပါဘူးဒီနေရာမှာတော့ပညာရှိတာသိနိုင်တယ်ဆိုတာဝိပဿနာပညာတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ပညာတွေနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ပညာတွေနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်အဲ့လိုပုဂ္ဂိုလ်မျိုးကိုသာလေဒီနေရာမှာပညာရှိလို့ပြောတာလောကသိပ္ပံပညာတွေဘယ်တော့မှတက်နေဝိပဿနာပညာမရှိရင်ဒီနေရာမှာတော့ပညာရှိလို့ပြောလို့မရဝိပဿနာပညာလေးတွေပညာပုံညာလေးတွေပြည့်စုံတယ်ဆိုရင်ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ကလေးပဲဖြစ်ဖြစ်လူကြီးပဲဖြစ်ဖြစ်ပညာရှိပဲနော်ဟောအသက်အရွယ်အငယ်လေးနဲ့ခုနှစ်နှစ်သားအရွယ်လေးနဲ့ခုနှစ်သမီးအရွယ်လေးနဲ့တရားသူရတာတွေသောတာပန်သက္ကရာဂံဖြစ်တာပဲရှိဘူးလားသူတို့တွေရောဒီနေရာမှာပညာရှိလို့ခေါ်လို့မရဘူးလားရတယ်နော်လောကီပညာတွေကုက္ကတတဲ့ပညာတွေဆိုတာဒီတဘဝစာပဲနော်မဉ္ဇဉ်ပုံဉ္ဇဉ်နေရတာပြီးစဉ်ဘဝအဆက်ဆက်ချမ်းသာသွားမှာဒါကြောင့်မလို့ဒီနေရာမှာပညာရှိတာလည်းသိနိုင်တယ်ဆိုတော့အဲ့လိုဝိပဿနာပညာတွေဗတ်ပညာပုံပညာတွေပြည့်စုံတဲ့သူမျိုးကိုပြောတာဒါကဥစ္စတော်မြတ်စွာဘုရားကသူရရှိကြတဲ့တရားတော်ရဲ့နည်းနည်းပုံပုံစင်ကျင်တယ်ပြီးတော့တတ္တဝါတွေဘက်ကိုလှည့်ပြီးတော့သူစင်ကျင်တယ်တရားဟောကံတွေသူစင်ကျင်တာလေးတတ္တဝါတွေဘက်ကိုလှည့်ပြီးစင်ကျင်ပြီးတဲ့အခါကျတော့ပါသွားတွေ့အာလယရမကောပနာအာလယရမကောပနာဝဇာအာလယရတအာလယသမုဒိတအာလယကောပနာယဝဇာယအာလယရတယအာလယသမုဒိတယဣတံဒုဒ္ဒတံဣတံဌာနံယတိကဣတပစ္ဆယတံအာလယရာမပဇာယအယံပဇာဤတတဝါပေါင်းတို့သည်အာလယရာမ
ငါးပြာအာယောကာမဂုဏ်တို့ဖြင့်မွေ့လျော်၍နေကြကုန်၏အာလယရတငါးပြာအာယောကာမဂုဏ်တို့မွေ့လျော်ရာအာယောရှိကြကုန်၏အာလယသမုဒိတငါးပြာအာယောကာမဂုဏ်ဖြင့်တန်လျေအာယခြေနဲ့၍နေကြပေကုန်၏အာလယရမယငါးပြာအာယောကာမဂုဏ်ဖြင့်အာယရနေကြကုန်သောအယံပစ္စဤတတဝါပေါင်း၌အယံပစ္စဤတတဝါပေါင်းသည်ယတိတံယောယံဣဒ္ဓပစ္စယတာဤပဋိစ္စသမုပ္ပါဒယတိအတ္တိရှိဣတိဣဒ္ဓံဤပဋိစ္စသမုပ္ပါဆိုတဲ့တရားကိုဒုဒ္ဒတံမြင်နိုင်ကြလာပြီဣတိဤသောဘဝဘုံတော်၆ဆုံးတဘောကုန်နှင့်ပြည့်စုံတော်မူသောရှင်တော်မြတ်ဖရာသည်တေတေတိကရုဏာရှိသောပညာအားဖြင့်ကောင်းစွာမသွေဟောကြားတော်မူခဲ့ပါပေတတိဘုဇဏ်တော်မြတ်စွာဘုရားရှင်သူတရားတော်ရဲ့လက်နဲ့ပုံကိုဆင်ခြင်ပြီးတဲ့အခါတတ္တဝါတွေဘက်ကိုလက်ပြီးဆင်ခြင်ကြည့်တဲ့အခါကျတော့ဩတတ္တဝါတွေကငါရထားတဲ့ဒီလက်နဲ့တဲ့တိမ်မွေးတဲ့တရားကိုတိဖို့သိက္ခာတားတာပဲဣဒ္ဓပစ္စယတာအကြောင်းကြောင့်အကျိုးဖြစ်တယ်အကျိုးကြောင့်ဆက်ဆက်လက်ရှိတဲ့ဒီပြိဿသမုပ္ပတ်ဆိုတဲ့ဒီတရားဟာဂံဗီရနဲ့နဲ့တဲ့အဲ့ဒီနဲ့နဲ့တဲ့ဒီပြိဿသမုပ္ပတ်ဆိုတဲ့တရားကိုတတ်တော်ရည်လေးဒုဒ္ဒတသိဖို့ပိတ်ခဲ့နေတယ်မြင်နိုင်ဖို့ခိန်းနေတယ်မမြင်နိုင်ဘူးတော့ဟုတ်ဒုဒ္ဒတလားပဲဘုရားစင်တယ်ဒုဒ္ဒတဆိုတာမြင်နိုင်ခဲ့တယ်ဘာဖြစ်လဲသူတရားသိပွင့်နေဘာဖြစ်လို့မြင်နိုင်ကလေးလောအာလယရမယငါးပြာအာယုံကာမဂုဏ်လျင်မွေ့လျော်ပွဲရှိကုန်သောအာလယရတယငါးပြာအာယုံကာမဂုဏ်၌ပျော်မွေ့၍နေကြကုန်သောအာလယသမုဒိတာယငါးပြာအာယုံကာမဂုဏ်၌ကာမဂုဏ်ဖြင့်သာလဲအာယကျင့်တတ်၍နေကြကုန်သောတတ္တဝရိယငါးပြာအာယုံကာမဂုဏ်မှာပဲပျော်မွေ့နေကြတယ်ဒါလေးနဲ့ပဲသူတို့အာယနေကြတယ်ကျင့်တတ်နေကြတယ်ရာဇမလို့သူတို့တွေကဒါလေးနဲ့ပဲကျင့်တတ်နေကြတဲ့အတွက်ကြောင့်ဒီလက်သေးတဲ့တရားတွေကိုသိဖို့လည်းသူတို့မကြိုးစားဘူးဟောရင်လည်းပဲသိဖို့မလွယ်ဘူးဘုရားကဆင်ခြင်ပြီဟုတ်တယ်ဦးဇင်းတော်ဒီတတ်တော်တွေပါကတော့ဒီကာမဂုဏ်အာယုံတွေတာလည်းရင်သူတို့ပါပြောစရာရှိတာကိုဒီထက်ပြောစရာမှမရှိသေးဘူးဒီထက်ကောင်းတဲ့ချမ်းသာတဲ့စံတရားတွေမတရားတွေကမရှိတဲ့အခါကျတော့ဒါလေးနဲ့ပဲကျင့်တတ်ဒါလေးနဲ့ပဲပျော်နေကြဒါကြောင့်လို့မြတ်စွာဘုရားကလည်းဒီအာယုန်နေနဲ့ပဲရှင်းတတ်နေကြတဲ့ပုဂ္ဂိုလ်တွေဒီတရားဟာသိဖို့ခက်နေတယ်ဥပမာဘာနဲ့တူနေတော့ဆိုကလေးလေးတွေကစားနေတယ်လို့ပေါ့ဥစဉ်တော့ငငယ်တော့ကကလေးဘွားတော့ကစားတာပါရီတိုက်ကစားရှင်လေးတွေပါပြီးတော့အယုတ်ကလေးတွေလှုပ်ပြီးတော့နော်အဲ့ဒါလေးတွေပျော်ကြတယ်ဥပုပ်လေးတွေကျိုးယုတ်လေးတွေဆင်ယုတ်လေးတွေမြင်ယုတ်လေးတွေငငယ်တော့ကကိုယ်စံတော်အဲ့လိုကစားခဲ့ရတာဒါလေးတွေလည်းပဲပျော်နေဒါလေးတွေလည်းပဲကျင့်တတ်နော်ဘာဖြစ်လို့လဲသူတို့မှပျော်စရာဒါပဲရှိတယ်ကိုအခုကနောက်ပိုင်းတော့ကလေးတွေကဘာနဲ့တော့ဖုန်းလေးတွေနဲ့ဂိမ်းလေးတွေဆော့ပြီးပျော်ကြနော်တီဗီမှာလာတဲ့ကာတွန်လေးတွေကြည့်ပြီးပျော်ကြအဲသူတို့မှပျော်စရာကဘာရှိဒါပဲရှိဒါပဲရှိတော့ဒါလေးနဲ့ပဲပျော်ကြအဲ့လိုကလေးလေးတွေအဲ့လိုအုပ်ပုပ်ကျွတ်ကျွတ်လေးတွေနဲ့ပျော်ကြတာကိုလူကြီးမြင်တဲ့ကြည့်တော့ဩဘာပြောစရာရှိလဲဘာမပြောစရာရှိလဲပြည့်စရာရအောင်ကောင်းတယ်ဒါလူကြီးကြီးနဲ့ကြီးနော်အဲ့ဒါလူကြီးတွေကြတော့ဘာနဲ့ပြောလူကြီးတွေကြတော့ကိုယ့်ရဲ့သားလေးတွေသမီးလေးတွေညီလေးတွေတူလေးတွေတူမလေးတွေနဲ့ပြောကြတယ်မိဘတွေကကိုယ့်သားသမီးတွေဘယ်လောက်ပဲကြီးကြီးကလေးလေးလိုပဲအယုတ်လေးလိုပဲအဲ့လိုလေးတွေပဲတူလေးလေးတွေရဲ့အတန်လေးတွေကြားနေရရင်မြင်နေရရင်ပြောကြတဲ့ကြီးတဲ့သူတွေကမိတွေမြစ်တွေသားတွေသမီးတွေနဲ့ပြောကြတာ။ဟောစောရုံကကလေးလေးတွေလို့ပေါ့လေ။ကလေးလေးတွေကအယုတ်ကလေးတွေနဲ့ပြောကြတယ်လို့ဒီတကြီးလာတော့လေကိုမိလေးတွေကိုသားလေးတွေကိုအယုတ်ကလေးတွေသဘောထားပြီးတော့ဒါလေးနဲ့ချိန်တတ်နေကြတာတဲ့။ဘုရားအဲ့ဒါမြင်တယ်နော်။ဒါကဦးဇင်းတို့လူအနေနဲ့ကြည့်တာပေါ့လေ။ဟောအထက်ကနတ်ပြေကနတ်ပြေ၆တက်ကလူတွေအနေနဲ့ကြည့်မယ်ဆိုရင်ဟောအထက်ကရှိတဲ့ဂျမာရီအနေနဲ့ကြည့်မယ်ဆိုရင်လူတွေပျော်နေတဲ့ငါးပြာအာယုံကောင်းဖို့ဆိုတာဘာပြောစရာကောင်းလဲသူတ
ူတို့ဘက်ကကြည့်တော့လည်းဟုတ်တာပဲနော်သူတို့ဘက်ကကြည့်တော့လည်းဘာမှပြောစရာမကောင်းဘူးလူပုံတို့ထတာဒီအာယုံ၅ပါးကာမဂုဏ်တရားတွေလည်းပဲပြောနေကြတာသူတို့အနေနဲ့ကြည့်ရင်ရင်စရာကြီးဆက်ဆုပ်စရာကြီးဖြစ်နေတယ်ဒါကြောင့်မလို့ဟိုတကာကအနာတရဘကဘုရားကိုရှောက်ကြလေတတိယဝိယဩပတောတချမာနောဝမချက်ကေကာမရာဂဗဟနာယတတောပိကုပရိသေအတိပိကဘာပြောလဲဆိုတော့ကိုယ့်ရဲ့ယင်ဝမှာလာပြီးတော့စူးနေတယ်ညခေါင်းမှာလောင်နေတဲ့မိကိုတဲ့အလိန်အမြန်ပဲမြားကိုဆဲလို့ရတယ်အလိန်မြန်ပဲမိကိုညိတ်တက်ရတယ်လို့ပဲဒီကံကုန်တရားတွေကိုပယ်ဖို့ရအတွက်ကြိုးစားတဲ့နေပြမကြီးကဘုရားကိုရှောက်သူတို့ကသူတို့အနေနဲ့ကျတော့ဒီကံကုန်မှာယုံနေရဆက်ဆုပ်စရာတွေဖြစ်နေတာဟိုဒါလေးတွေနဲ့မကြည်တတ်နေတဲ့ပေါ့နော်အဲ့တော့ဒါကြောင့်မလို့ဒီကာမကကာမယကတရားတွေကိုကောင်းမှလောင်နေတဲ့မိကိုအရေးတကြီးညိမ့်တတ်ရတယ်ပဲဒီကံကုန်တရားတွေကိုလည်းညိမ့်တတ်ဖို့ကောင်းတယ်သူ့ဥပမာလေးရတော့ကောင်းကောင်းပဲနော်အဲသူတို့မြင်တဲ့တာသူကြည့်လျှောက်တော့အဲ့မှာဘုရားကပြောပြန်ပြီးတော့ပြောတယ်မြတ်စွာဘုရားကတော့ကာမရာဂကမဟုတ်ဘူးသူကဘုရားကဆက်ဟောတာကတက္ကာယဒိဋ္ဌိမဟာကာယသတ္တဘိက္ခုပရိပ္ပစေတက္ကာယဒိဋ္ဌိကိုပယ်ဖို့အကျင့်ရမယ်ဒါကဘုရားနဲ့တတ္တအပြန်လာပြောပုံလေးပါအဲ့တော့ဒီမှာဦးဇင်းပြောချင်တာကအထက်ကမြန်မာတွေကသူတို့အနေနဲ့ကြည့်မယ်ဆိုရင်ကာမဂုဏ်တရားတွေကိုဆက်ဆုပ်စရာပဲနော်ဒါကြောင့်မလို့သူတို့လိုဇန်တရားတွေရအောင်မြတ်ဘုံရအောင်ကြိုးစားပါလို့သူတိုက်တွန်းချင်တာဒါပေမဲ့လည်းဦးဇင်းတို့ကာမဂုဏ်ကာမဘုံကလူတွေကတော့ပြောစရာကဒါပဲရှိဒါကြောင့်မို့ဒါနဲ့ပဲပြောဟောရူပဘုံကမြန်မာတွေကတော့သူတို့ဇန်နေနဲ့ပြောကြတယ်အဲ့တော့အဲ့ဒါတွေကိုလည်းဦးဇင်းတို့ဘုရားမြတ်စွာဘုရားတို့ရဲ့ဉာဏ်တော်နဲ့ကြည့်ပြန်တော့အဲ့ဒီရူပဘုံအရူပဘုံလို့ခေါ်ရတယ်တတ္တရှိလာပါတယ်ဆိုတော့ပျော်စရာကောင်းတယ်ဆိုတော့ဘုံတွေကလည်းဘာမှပျော်စရာမရှိဘူးမြတ်စွာဘုရားကတော့ဘဝတစ်ခုဖြစ်ရတယ်လေဘယ်ဘဝမှမကောင်းဘူးအဘယ်ဘုံလည်းမကောင်းဘူးလူဘုံလည်းမကောင်းဘူးနတ်ဘုံလည်းမကောင်းဘူးမြတ်မဘုံလည်းမကောင်းဘူးဘဝကလုံးဝကမကောင်းဘူးလို့ဘုရားကခေါ်တော့ဒါကြောင့်မလို့မြတ်စွာဘုရားတို့အမြင်နဲ့ကြတော့ဘယ်ဘဝမှမကောင်းဘူး။ဟောဒါပေမဲ့လို့ဦးဇင်းတို့သတ္တဝါတွေရာကိုဘဝလေးနဲ့ကိုပြောနေကြတယ်။မြတ်စွာဘုရားကတော့ဦးဇင်းတို့ဒီတရားဟောဖို့ရတဲ့လူဘုံမှာစဉ်းစားရတယ်။ဩလူရိယာကာမဂုဏ်အယုံဒီပါပဲ။ပျော်မွေ့ပြီးတော့နေကြတယ်။ဒါကြောင့်မလို့ငါဟောတဲ့ငါဟောမဲ့ဒီတရားဟာလည်းသိတဲ့နေရယ်သိနိုင်ပါမှာဟုတ်ဘူး။ဒီပရိစ္ဆေသမုပ္ပတရားတော်ရဲ့လက်နေပုံလေးကိုဘုရားကဆင်ခြင်းပြီးတော့သတ္တဝါတွေရဲ့ကာမဂုဏ်အာယုံလောက်ပဲကျင့်တတ်နေပြီးတော့ဒီထက်ပိုပြီးတော့ရအောင်ဇန်တရားမတရားတွေရအောင်ကြိုးစားမယ်ဆိုစိတ်တွေမရှိတဲ့ခါကျတော့ဒီတရားကိုဟောရင်နားမပေပါဘူးလားမြင်မှမြင်နိုင်ပါမလားလို့ဆင်ခြင်းမိတာဒါပရိစ္ဆေသမုပ္ပတရားရဲ့လက်နေပုံလေးကိုဒါဦးဇင်းအချင်းချင်းပြောပြပါနော်ဘာဖြစ်လို့ဒီလောက်ပြောနေလဲဆိုရင်တော့ဒီတရားတော်ဟာသိပြီးတော့နည်းနည်းဆိုတာကိုလည်းသိစေချင်ပါပဲเนาะတရားတော်ဟာမြတ်စွာဘုရားတော်ကိုယ်တိုင်ကိုဒီတရားတော်ကိုနည်းနည်းတယ်ဆိုတဲ့အကြောင်းကိုဟောထားတာเนาะအဲ့တော့ဒီပရိစ္ဆာသမုပ္ပါဒ်တရားနည်းနည်းပုံကတော့မြတ်စွာဘုရားတော်ဟောတာကလေးကနည်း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 ဟောတာဖြစ်တဲ့အတွက်ဒီအကြောင်းတရားတွေကဒီပရိစ္ဆာသမုပ္ပါဒ်အပါအဝင်ဟိုအထက်ကရာဆရာကြီးကတော့ကြီးပြထားတာလေးရှိတယ်စကားလေးတော့ဟောသစ္စံတတောပိတံတိပစ္စယကာရဝေဝသဒုဋ္ဌတာသရုဏဓမ္မတေသေတုံသသူတုကရသစ္စံတတောပိတံတိပစ္စယကာရဝေဝသသစ္စံသစ္စာလေးပါးတရားတိ၎င်းတတောတတဝါတို့တိ၎င်းပရိတံတိပရိတံနေနေခြင်းတိ၎င်းပစ္စယကာရပစ္စယကာရပရိစ္ဆသောပါတရားတိ၎င်းအိမေသတ္တရောဌာနဤလေးပါသောတရားတို့သည်ဒုဋ္ဌတမြင်နိုင်ကဲလာပေ၏ဒေသတုံးစာဟောပြခြင်းကလည်းပဲသူတို့ကရာအလုံးခင်းရလာပါ၏ဥဇဏောဒီပရိစ္ဆသမုပ္ပါဒ်တရားကိုရေးတော်မူဆိုတော့ဥဇဏောရှင်မဘုရဘောဓမထေရကအဲ့စကားကိုသူသုံးထားတယ်
သစ္စာလေးပါးတရားဆိုတာလည်းသိနိုင်ခဲ့တယ်သိနိုင်ခဲ့တယ်လို့ပဲဒေတိတုံစသုတ္တကရာဟောပို့ရလဲသိခဲ့တယ်အဲ့ဒီလိုပဲပရိဒန္တိလို့ခေါ်တယ်သစ္စံတတ္တောတတ္တဝတတ္တဝရဲ့အကြောင်းကိုဟောပို့ရလဲသိခဲ့တယ်ပရိဒန္တိတတ္တဝရဲ့ပရိဒန္တိနေပုံကိုလည်းဟောရတာသိခဲ့တယ်သိနိုင်လဲခဲ့တယ်ဟောပို့လိုက်ခဲ့တယ်နောက်ပစ္စယကာရလို့ခေါ်တယ် ဒီပရိစ္ဆေသမုပ္ပါဒ်တရားဆိုတာလည်းပဲဒုဒ္ဒတာမြင်နိုင်ခဲ့တယ်သိနိုင်ခဲ့တယ်ဒေတိတုံစဟောဖို့ပြောဖို့ဆိုဟောခဲ့တာပေါ့အဲ့တော့အဲ့မှာသကရဆရာကသူကအဟံလေးကိုပြောသွားတယ်ပရိဒန္တိနေသစ္စာ၄ပါးရဲ့သစ္စာ၄ပါးအကြောင်းရင်းနံပါတ်၁နံပါတ်၂ကတတဝါအကြောင်းနံပါတ်၃ကပရိဒန္တိအကြောင်းနံပါတ်၄ကအခုဒီပရိစ္ဆေသမုပ္ပါဒ်တရား ဒီအကြောင်းတရားလေးကသိဖို့သိက်ခက်ဘာဖြစ်လို့လဲနဲ့နဲ့ဒေတိတုံစသူတို့ကတော့ဟောဖို့ပြောဖို့လည်းသိက်ခက်ခက်အဲ့တော့ဘယ်လိုပုံပုံတွေမှသိနိုင်လဲဆိုတော့အာဂမဓိကမရတဲ့ပုဂ္ဂိုလ်အာဂမဆိုတာအာဂုံညာထားတဲ့ဓိကမဆိုတာမဟုတ်ရထားတဲ့ပုဂ္ဂိုလ်ဒီလိုပုဂ္ဂိုလ်တွေကလွဲပြီးတော့ဉာဏ်တဲ့ပုဂ္ဂိုလ်ကသိဖို့သိက်ခက်တယ်အာဂမဆိုတာကတော့ဘယ်လို ဒီပရိစ္ဆေသမုပ္ပါဒ်တရားဟာအကုန်ဆောင်ထားတဲ့သူတွေလို့ဆံရဆံရကြံနေကိုအယုံဆောင်ထားတဲ့သူတွေပေါ့ဒါကိုအာဂမလို့ပေါ့ဒီကမဆိုတာကတော့မဖို့ရတဲ့သူတွေပါပဲအဲ့တော့အဲ့လိုပုဂ္ဂိုလ်တွေကလွဲပြီးတော့ဒီပရိစ္ဆေသမုပ္ပါဒ်တရားဆိုတာကိုယ်တိုင်သိဖို့သိခက်တယ်အခုလို့တရားတွေအနာကြားလို့စာအုပ်တွေဖတ်လို့သိတာပြောတော့သိပါပေါ့နော်ဒါပေမဲ့ကိုယ်တိုင်သိဖို့ကြတော့သိခက်တယ်ဒါကြောင့
လွဲကူတဲ့တရားမဟုတ်ဘူးနဲ့နဲ့တရားပဲဆိုတာကဒါရှင်အနန္ဒာကိုမိန့်ကြားခဲ့နော်အဲ့တော့ဒါအခုဦးဇင်းပြောခဲ့ဟောခဲ့တာတွေကပရိစ္ဆတ်သုံးပါတရားတော်ရဲ့နည်းနည်းဟောအကြောင်းလေးပဲရှိသေးတယ်ဏိဒတ်သဘောလောက်ပဲရှိသေးတယ်နော်တကယ်ပရိစ္ဆတ်သုံးပါကိုမရောက်သေးဘူးအဲ့တော့နဲ့နေတဲ့အကြောင်းတွေဒီလိုအခြေကြီးဟောတာလဲအခြားကြောင့်တော့ဘို့ဒီတရားကိုလေးလေးစားစားနားစီခြင်းလို့ဘာဖြစ်လဲနဲ့နေတွန်းကရောဟိုရိုးရိုးတည်မနာဘူးဆိုရင်တွန်းကရောပဲနားပဲဆိုရင်နားလေကိုခက်တဲ့ပေါ့နော်ဘာဖြစ်လို့လဲဆိုတော့နဲ့နေလို့ပါပဲနော်ဒါကိုတက္ကရာစီရလဲကိုယ်တိုင်ပြောတာတဲ့ပြီးတော့မြတ်စွာဘုရားကိုယ်တိုင်လည်းပဲလွယ်ကူတဲ့တရားမဟုတ်ဘူးအရှင်အနန္ဒာကတော့ပြောတယ်ဒီပြိဿတ်ဘုပ္ပတရားသူ့အတွက်သိလွယ်တာပဲဗျာမြတ်စွာဘုရားကပြောတယ်အနန္ဒာမင်းဒီလိုမပြောနဲ့ဒီတရားဟာသိခက်တယ်သိနဲ့နဲ့တယ်မင်းလိုပုဂ္ဂိုလ်ကတော့ဟုတ်တာပေါ့နော်ရှင်အနန္ဒာကသူကဘုသူတ္တပြည့်စုံတယ်လေသောတာပန်လည်းဖြစ်တယ်လေအော်ဦးဇင်းတို့တာမန်ပုရုဇဉ်ပုဂ္ဂိုလ်တွေပဲရပဲနဲ့နဲ့တာပေါ့နော်ကောင်းပြီအဲ့တော့ပရိစ္ဆသမုပ္ပါယတာဏိတံလေးပေါ့နော်ကဲပရိစ္ဆသမုပ္ပါဆိုတာဘာလဲဆိုတော့ဆောရုံကဦးဇင်းရွတ်တဲ့ပါဠိလေးပါပဲနော်ဒါလေးကိုဦးဇင်းတို့ကြီးညိုဝေရတဲ့ရွတ်ပြပါပေါ့နော်မြတ်စွာဘုရားဒီပရိစ္ဆသမုပ္ပါတရားတော်တာဝတိကြည်ဇေရွန်ကျောင်းတော်ဟောတော်မူခဲ့ဘသူတွေကျောင်းသူဟောလဲဟောရန်တော်900ကျောင်းသူဟောတယ်နော်ဘယ်လိုဟောလဲဆိုတော့ကတမောသဘိကဝေပဋိစ္စသမုပ္ပါဒံအဝိဇ္ဇာပစ္စယသင်္ခါရတ္တကာရပစ္စယဝိညာဏံဝိညာဏပစ္စယနာမရူပနာမရူပပစ္စယသလယရဏံသလယရဏပစ္စယပတ္တပတ္တပစ္စယဝေဒနာဝေရဏပစ္စယတဏ္ဍတဏ္ဍပစ္စယဥပါဒနာဥပါရဏပစ္စယဘဝဘဝပစ္စယဇာတိဇာတိပစ္စယသရမရဏသောတပိတေဝဒုက္ခသမ္ပတပယတတံဘောတိဧဝမေတတကေဝလတဒုက္ခခန္တတသဘုရယောဟောတိအယံဥစ္စတိဘိကဝေပဋိစ္စသမုပ္ပါဒောအဝိဇ္ဇာယတေဝဝတေတံဝိရာဂာနိရောဓသင်္ခါရနိရောဓောသင်္ခါရနိရောဓဝိညာဏနိရောဓောဝိညာဏနိရောဓဓမ္မရူပနိရောဓောနာမရူပနိရောဓသလယရဏနိရောဓောသလယရဏနိရောဓဖသနိရောဓောဖသနိရောဓဝေရဏနိရောဓောဝေရဏနိရောဓတတနိရောဓော
တဏ္ဍာနိရောဓဥပါဒနာနိရောဓဥပါရဏနိရောဓဘဝနိရောဓဘဝနိရောဓဇာတိနိရောဓဇာတိနိရောဓသရမရဏသောကပိတိဝဒုက္ခသောမနတုပါဒနိရောဇန္တိပေဝမေတတကေဝလတဒုက္ခခန္ဓာတာနိရောဓဟောတိဒါကဥစ္စေမြတ်စွာဘုရားဟောတော်မူတဲ့ပရိစ္ဆသဘုပ္ပအန္တုလုံရောပတိလုံရောဒါပြည့်စုံပဲအဲ့တော့ဒီတရားလေးကိုမြတ်စွာဘုရားကတော့လောက်ပဲခေါ်တယ်ပေါ့နော်တရားတော်ရဲ့အဆုံးမှာတော့ယဟန်900တခါရရနာဖြစ်သွားတယ်နော်ဒါလေးကိုတော့ရနာဖြစ်ပြီးတော့နောက်မှပြောတော့နော်နော်ကောင်းပြောတော့ဒီပရိစ္ဆေသဘောပါတရားလေးကအခုပြုစင်ရုပ်ခဲ့တာပါဠိလေးတွေပါနော်ဒါကိုဥစဉ်တော့ကျေးဇူးတော်ရှင်ပါစီဆိုတော့ဘုရားကြီးကလင်္ကာစာပိုင်လေးစီထားတာနော်ဒါလေးတစ်ခေါက်လောက်ဆိုပြီးတော့တရားသိကြတာကဲအားလုံးလိုက်ဆုံးကြအမံမသွာအမမြင်ကအဝိဇ္ဇာကြောင့်ချမ်းသာလေလို့ရည်မျောကိုလျက်သုံးပါးသောကံပြုစီမံ၍အဝိဇ္ဇာကြောင့်နာတော့အဝိဇ္ဇာကြောင့်ပါလဲဆိုတော့၃မျိုးသောကံပြုစီမံတယ်ဆိုတာပါတယ်လေဆိုတော့ကာယကံဝစီကံမနောကံဒီကံတွေနဲ့ပြုကျင်တာကိုပြောတာနော်အဲကြောင့်အဝိဇ္ဇာကြောင့်ချမ်းသာလိမ့်လို့ရည်မျောကိုလည်း၃မျိုးသောကံပြုစီမံ၍ကဲဆက်ဆော့ဝိညာဉ်တွေစနာယုတ်ကလယ600ရာအယရဏဖတ်တာ6ဖြာဝေဒနာကြောင့်တဏ္ဍာ6တံဥပါဒံနဲ့ဖြစ်ရာအကြောင်းကံဆင့်လောင်း၍သို့ကောင်းဘဝဖြစ်ရရန်ရာဩကာတိရေပူအဆွေနဲ့ကိုတွေးချမ်းရာပူပန်ရသည်လုံးဝဆင်းရဲစုသာသည်ဒါတော့ဆန္ဒကျေးဇူးတော်ပါစေဆရာကြီးစီခဲ့တယ်နော်လင်္ကာစာပိုက်ဆောင်ပုံလေးပါပါနော်ဒါလေးကိုဦးဇင်းတော်နောက်ပါကြပါအခြေချပြီးတော့ပြောတာပါနော်ကဲဒီနေ့တော့တရားလာတော့ပဲသင်ကြအောင်ဆုံးအလောရာယောဂိတ္တဆန္ဒနာပရိသတ်ဘောင်တော်ကောင်းတော်ဒီတော့လေတရားတော်နာယမတ္တကြကောင်းတော်ဓမ္မတော်တော်ကုသိုလ်ကောင်းမွန်တာစေတနာတို့ကြောင့်ပရိသတ်တော်ဘာတရားလို့ခေါ်ရတဲ့အကြောင်းကျောင်းတရားတွေကိုမြင်အောင်ရှုမှတ်နိုင်ကြပြီဖြစ်၍ဝိပဿနာဉာဏ်စင်အရိယာဉာဏ်စင်နဲ့မိမိတို့လိုလားတောင်းတတာသောမဲ့ဉာဏ်ပုံဉာဏ်တို့ကိုရပြီရောက်ပြီမြတ်မောက်ဖြူပြေနိုင်ကြသည်ဖြစ်စေ။